ဟုတ်ကဲ့ဒီနေ့နဲ့တင်တဲ့များအားလုံးမင်္ဂလာပါရှင်အားလုံးမေကွန်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေမင်္ဂလာချင်းတည်ဖြန့်ဖြန့်နေလေပြည့်စုံပါစေလို့ဥစ္စာပထမခွင့်ချုံစေရပါမယ်ဆရာမရဲ့မိကတော့ဝိလယရဏပြိဓမ္မတင်တန်းပါတင်တန်းမှုဆရာမဖြစ်သူမဟာတက္ကမဇောတိကတန်စာဒေါခင်တန်တာဦးလူမှုထွေးကြုံပေးဖြစ်ပါလေရှင်မမစ်စင်များရှင်ဒီနေ့30ရက်17လ2022ခုအင်္ဂါနေ့မှာဓမ္မမစ်စင်တို့ကိုတင် जा ပို့ချပေးမယ်တင်ငန်းဆောင်ရည်မြေကတော့ပထမပစ္စည်းဒေတာနဲ့ပစ္စည်းနေဒေတာတင်ငန်းဆောင်ပဲဖြစ်ပါတယ်နော်ပထမတရားတော်တွေကိုတင် जा ပို့ချလာလိုက်တာပတ်စဉ်ပတ်စဉ်တစ်ပတ်လျင်3ရက်ဖြစ်ပါတယ်အဲ့ဒီ3ရက်အတွင်းမှာပို့ချတင် जा ရင်းနဲ့ဒီနေ့ဆိုရင်တင် जा ပို့ရန်လှည့်ကြတဲ့ပစ္စည်းရည်မြေကတော့အင်ဒရိယပစ္စည်းပဲဖြစ်ပါတယ်ရှင်โอเคมัมมี่สินญาရှင်อินทรียปิสิโกตินจาปูชะบีเมซอรออินทรียอินทรีซอเรสกาโกมะจาคะนะจาปูชะเดหมอบูลาอินทรีซอราอโซยะราโกเปอราโอเคเอรออโซยะเดอินทรียปิสิโกมะเลลาเกอโซยะเดอินทรียปิสิอินทรีดิไตกาฮงโนเนอะชินเมตตะบาโกอะจองปิปิรอมาลีตีริธรรมะโตกะมินจีติအခြားသောအယူပါဒတွေကိုကိုးကွယ်နေတာကနေဗုဒ္ဓဘာသာအယူပါဒဖြစ်ပြောင်းလဲသွားပုံတရဏဂုံတည်တဲ့သီလတွေမှာမြဲတဲ့မင်းတပါးဖြစ်သွားပုံလေးကိုဆရာမကပြောပြပေးချင်ပါတယ်။ဒါကြောင့်အင်ဒိုနီဆိုတာသိပြီးတော့အရေးကြီးပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဒီလိုပါရှင်။အိန္ဒိယပြည်စပူတိတ်ကျုံးမှာပေါ့နော်။တိရီဓမ္မတော့ကမင်းကြီးကတိုင်းနိုင်ငံအပြည်ပြည်တွေကိုတိုက်ခိုက်ပြီးတော့မှသူကနေပြီးတော့မှတိမ့်ပိုက်နေပါတယ်။အဲ့ဒီတော့အကိုတော်သူမနရဲ့တိုင်းပြည်ကိုပါတိမ့်ပိုက်ပါတယ်။တိမ့်ပိုက်ပြီးတော့အကိုတော်သူမနမင်းသားသူမနပေါ့နော်ရှင်ဘရင်ကိုထောင်သွင်းအချင်းချထားလိုက်တယ်။သူမနရှင်ဘရင်ရဲ့မိပြည့်ရဲ့ခေါင်းကြီးကတော့ကိုဝင်အရင်မှနဲ့ထွက်ပြေးတင်းချောင်ပါတယ်။ဘေးမှာသွားပြီးတော့မထင်မရှားတွင်နေနေနေရလဲဆိုရင်သူတောင်းစားတတောင်းစားပေါ့နော်အဲ့ဒီရွာမှာမထင်မရှားတင်နဲ့တွားပြီးတော့မှဟဲ့လားနေနေရပါတဲ့ကိုဝင်ကလည်းတော်တော်ရင့်နေပြီးမွေးဖွားခံကြီးအချိန်လည်းရောက်နေပါပြီအဲ့ဒီတောင်းစားရွာရဲ့ရွာထိပ်မှာဆိုရင်ပညောင်ပင်ကြီးရှိပါတဲ့မိပြေခေါင်ကြီးသည်ပညောင်ပင်ကြီးနားကနေဖြတ်သွားတဲ့ခါကျတော့ပညောင်ပင်ကိုစောင့်နေရုပ်ကစုံနတ်ကနေမိပြေခေါင်ကြီးရဲ့အမည်ကိုလှမ်းပြီးတော့ခေါ်ပါတယ်ရှင်လှမ်းခေါ်ပြီးတော့မှမိပြေခေါင်ကြီးကလန့်သွားတယ်ငါကမထင်မရှားတွင်နေဇက်မြုပ်ပြီးတော့နေနေတာအခုငါကိုလှမ်းခွန်နေပါလားဘသူများလည်းမသိဘူးဆိုပြီးတော့မှပညောင်မင်းနားကိုကြောက်ကြောက်ရွံ့ရွံ့နဲ့ခြိကက်လာတဲ့အချိန်မှာပညောင်မင်းကိုစောင့်တဲ့ရုပ်ကစုံနဲ့မင်းဒီကိုထင်ရှားပြပါတယ်တင်းမီးဖွားမယ်ဆိုရင်ဒီနားမှာပဲမီးဖွားပါလို့ပြောပါတယ်ပြောပြီးတော့ဇရက်တဆောင်ကိုအဲ့ဒီမှာဆောက်လုပ်ပေးထားပါတယ်ဖန်ဆင်းပေးထားတယ်ပေါ့ရှင်မိပြေကောင်ကြီးသည်အဲ့ဒီဇေယျမှပဲနေပြီးတော့မှတားယောက်ျားလေးကိုမွေးဖွားတယ်။တားယောက်ျားလေးကိုအဲ့ဒီဇေယျမှပဲထားရင်းစောင့်ရှောက်ရင်းနဲ့အချိန်နေသည်ခုနှစ်နှစ်တောင်မှကြာသွားပါတဲ့။ဓမ္မမစ်စင်များရဲ့တကယ်ဆိုလို့ရှိရင်လေဒါကတိတိဓမ္မတော့ကမင်းကြီးရဲ့သူ့အရင်ခောက်ခောက်တော်တယ်။နော်သူမနရှင်ဘရင်ရဲ့တားလေးဖြစ်တယ်။သူ့ဘာတော်လဲတတောင်းစားရွာမှာခုနှစ်နှစ်ကြာတဲ့အထိကြည်ပြင်းရတယ်နေထိုင်ရတယ်ဆိုတာဘာကြောင့်လဲဆိုရင်အတိတ်ဘဝတုန်းကတဲ့ပစ္စေကဗုဒ္ဓအရှင်မြတ်တပါးကိုလေတတောင်းစားခြင်းနဲ့တူလိုက်တာဆိုပြီးတော့မှပြောဆိုဆေးရည်ခဲ့လို့ဖြစ်ပါတယ်တဲ့အဲ့ဒီအကုသိုလ်ကံဝိကျွင်းအစတွေကကြံနေတာမို့လို့အခုလိုမျိုးပေါ့နော်ထင်ရှားကျော်ကြားတဲ့နောက်ရှင်ဘရင်ရဲ့တာနောက်တစ်ခါကြားလို့ရှိရင်တိရိဓမ္မတော့ကမင်းကြီးရဲ့ดูตาဖြစ်ပါမိမယ်လေအခုလိုနေရာမှာမွေးဖွားခြင်းပြရခြင်းဖြစ်ပါတယ်ခုနှစ်နှစ်အရွယ်မှာရှင်ပြုတ်ပေးလိုက်ပါတယ်ဥပစေဆရာကသပင်းနေရိပ်ပေးတယ်စားရှိသည်ဖြင့်ပေါ့နော်သင်္ကန်းပေးတဲ့ဆရာကပေးတယ်တဏ္ဏကုံပေးတဲ့ဆရာကပေးတယ်အဲ့ဒီတော့တွင်မှာပဲယုံနံခန္ဓာ၄ပုံမှာစင်ကျင်ရင်းနဲ့ယဟနာမထေကြီးဖြစ်သွားတယ်ဓမ္မမစ်စင်များရှင်ခုနှစ်နှစ်အရွယ်နဲ့ပါဖြစ်သွားတာလေယဟန္တာမထေကြီးဖြစ်သွားတာပါအတိတ်ကပြုခဲ့တဲ့ပါရမီကုသိုလ်တွေကလည်းအရင်ကောင်းနေတာကိုဟုတ်ကဲ့ယဟန္တာဖြစ်သွားတဲ့ဒီကိုရင်လေးပေါ့နော်အမတန်းမှအင်ဒရီသိက္ခာနဲ့ပြည့်စုံပါတယ်ယဟန်နေတည်င်းသုံးနဲ့အเจ้าမှာပဲနေထိုင်ပါတယ်ရှင်နေထိုင်ရင်းနဲ့မိမိတည်င်းသုံးနဲ့အเจ้าမှာရှိတဲ့ဥပဇေဆရာရဲ့ဝိကြီးဝင်းနဲ့ပြုပယ်ကိစ္စဝါဝါကိုပြုပြီးတော့တနည်းမှာမိခင်ရှိနေတဲ့ဒီတတောင်းတူတောင်းစားရွာရဲ့
ပညာပင်ရှိရာဇေယျရှိရာရကိုတွားဖို့ရန်လုပ်ပါတယ်အဲ့ဒီပညာပင်အဲ့ဒီဇေယျကလေရွာရဲ့ဟိုးပဲအရှိပတ်မှာရှိနေတာပေါ့နော်ဟာလာအရှိပတ်မှာရှိနေတာဖြစ်တဲ့အတွက်အခုဒီမြို့ကိုဖျက်ပြီးတော့မှတွားရမှာဖြစ်တယ်အဲ့ဒီအချိန်မှာတိတိတမတော်ကမင်းကြီးဒီနိုင်ရင်ပြမှာထွက်ပြီးတော့မှလူတွေတွားလာနေတဲ့လူတွေအားလုံးကိုကြည့်နေပါတယ်အဲ့ဒီအချိန်မှာပဲဆော့ဆော့ကတာမနေလေးလေး အင်ဒရီတိတ်ခံပြင်းနဲ့ရှောင်းလန်းနာကိုတွေ့မြင်ရပါတယ်။အင်ဒရီတိတ်ခံပြင်းနဲ့ရှောင်းလန်းနာကိုတွေ့မြင်ရတဲ့ခဏလေးပါနော်။ဘိုက်Okay, ဓမ္မမင်းစင်များရှင်ဆက်မဆက်ပြောပါမယ်နော်ဆက်စွမ်ပြောသလိုပါပဲအဲ့ဒီမှာဖြတ်သွားတဲ့အချိန်မှာတိတိဓမ္မတော်ကမြင်ကြည့်ရာဒီကိုရင်ငယ်လေးကိုလည်းတွေ့ရောအရင်နဲ့အံ့ဩသွားတယ်ဟိုတနေ့တနေ့အင်ဒရီတိတ်ခါမရှိဘဲနဲ့သွားလာလှုပ်ရှားနေတဲ့သူတွေကိုကြည့်ရတာမျက်စိနှာပေါက်ကောင်းလိုက်တာဒီနေ့မှာတော့ဒီကိုရင်ငယ်လေးဒီလိုသွားလာနေတာဟာအမတန်မှအင်ဒရီတိတ်ခါရှိလွန်လှတယ်ဆိုပြ
ပြီးတော့ခန္ဓာကိုယ်မှာလေးလှုပ်ရှားခြင်းရင်းရံခြင်းမရှိဘဲနဲ့တိတိငိမ့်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 တက်တက်နဲ့တလန်းခြင်းတလန်းခြင်းရှေ့လေးတောင်ပါပါလောက်ကိုပဲကြည့်ပြီးတော့မှကြွနေတယ်။သင်္ကန်းကိုယုံထားတာလေးတက်ရလိုက်တာ။အဲ့ဒါကိုကြည့်နေရင်နဲ့တိတိဓမ္မတော့ကမြင်ကြည့်ရစေချင်မှာကြည်ညိုတဲ့စိတ်တွေဖြစ်လာပြီးတော့မှမုံမတ်တွေကိုတွားပြီးတော့ပင့်ဆောင်စေပါလေ။ပင့်ဆောင်ပြီးမဲ
င်ပြစ်လာခင်စမ်းဟောဟာလာတော်တော်နဲ့ရောက်မလာတော့အဲ့ဒီလိုတော့မှမလွတ်ပါလေဘသူတွေကဘလောက်ပဲမြန်မြန်ပြစ်ပါစေယဟန်အိန္ဒြေရှင်အိန္ဒြေကိုတော့လုံးဝမလျော့စေဘဲနဲ့အိန္ဒြေသိက္ခာပြင်းနဲ့မိမိကြွားလှမ်းရမယ့်အနေအထားတိုင်းပဲကြွလာလိုက်တာနောက်နန်းတော်တွေကိုရောက်လာပါပြီရောက်လာတဲ့အချိန်မှာတိရိဓမ္မသောကမင်းကြီးကနေပြီးတော့မှအရှင်ဘုရားနဲ့တင့်တော်တဲ့နေရာမှာနေထိုင်မှာတည်င်းသုံးပါလို့ပြောပါတယ်။ကြည့်လဲကြည့်လိုက်ကောဓမ္မမင်းစင်များမိမိထက်အသက်သိခါကုန်ကြီးတဲ့ယဟန်အစရှိတဲ့ပုဂ္ဂိုလ်တို့တဦးတရားမှမရှိတာမို့ဘလို့လုပ်လဲဆိုရင်မိမိတိုင်ဆောင်ထားတဲ့တပည့်ကုန်တိရိဓမ္မသောကမင်းကြီးရဲ့လက်ထဲကိုပေးလိုက်ပါတယ်။ပြီးလဲပြီးရောတိရိဓမ္မသောကမင်းကြီးထိုင်တဲ့နေရာဖြစ်တဲ့ပေါ့နော်။ပလင်ပေါ်မှာတက်ပြီးတော့မှတည်င်းသုံးပါတယ်နေပါတယ်ရှင်။တိရိဓမ္မသောကမင်းကြီးဟာကြည်ညိုလိုက်တာပြီးတော့မှအရှင်ဘုရားဘုရားရှင်ဟောကြားတဲ့တရားဓမ္မတော်တွေကိုသိပါလားလို့ပြောတော့အကုန်တော့မသိပါဘူးအနည်းငယ်တော့သိပါတယ်လို့ပြောပါတယ်ဒါဖြစ်ရင်သိတဲ့အနည်းငယ်ကိုဟောပြပါလို့ပြောတော့ဂါရာလီနှစ်ချောင်းသုံးချောင်းပါတဲ့တရားဓမ္မကိုဟောကြားပေးပါတယ်ဝမ်းသာလိုက်တာဖြစ်ချင်းပီတိဖြစ်လိုက်တာအခုလိုမျိုးဟလာဒီအရှင်သာမဏေလေးကိုပေါ့နော်တွင်မြင်ကြီးညုံကိုယ်ခွေစည်းကပ်ရပြီးတဲ့နောက်ပိုင်းမှာဖူးလို့မျောလို့အခုလိုမျိုးဆုံးခဲခွေဖုံးစင်နေကတ်လို့လည်းမဝတာဖြစ်တဲ့အတွက်ကြောင့်နောက်နေ့မှလည်းတန်ခါတော်32ပါးနဲ့ဒီကြွချီလာပါအောင်ဆိုပြီးတော့မှထပ်ပြီးတော့မှပြင်ပါလေပြင်တော့နောက်နေ့32ပါးဟိုကြီးညိုလို့မဆုံးလိုက်တာနောက်နေ့ထပ်ပြီးတော့မှပြင်မြန်နေအဲ့ဒီမှာစတော့စတော့စတော့ပြင်လာလိုက်တာဒီတမဏီလေးကိုအကြောင်းပြုပြီးတော့မှဆူဆူပေါင်းနန်းတော်တွေကိုကြွရတဲ့ယဟန်ပေါင်း6တောင်းတိတိတော်မှာဖြစ်သွားပါတော့လေတဲ့။ Okay ယဟန်တော်ဗုဒ္ဓဘာသာဖြစ်ကိုလေလုံးဝကူပြောင်းသွားသလိုတရဏဂုံတည်တဲ့သီလတွေမြဲတဲ့မင်းကြီးဖြစ်လေပြောင်းလဲသွားပြီးနောက်ပိုင်းမှာဆီမမနေ့ကပြောသလိုပါတလိပုံမြို့မှာအတောကာယုံចောင်းကြီးကိုလေဆောက်လုံးပြီးတန်ခါတော်တွေကိုလေအတီးတီးလူတန်းပူဆောင်ခဲ့ပါတော့လေရှင်။အော်ဆရာမဒီကပြောချင်တာဘာလဲဆိုတော့အိန္ဒြေဟုတ်ပြီနော်အဲ့တော့ယဟန်မှလည်းယဟန်အိန္ဒြေရှင်သာမဏေမှလည်းရှင်သာမဏေအိန္ဒြေအမျိုးသမီးအမျိုးသားတွေမှလည်းကိုစီကိုစီအိန္ဒြေဆိုတာရှိကြရပါတယ်တယောက်နဲ့တယောက်ဟလာမတိဘဲနဲ့မခင်မဲနဲ့တွေ့ဆမှာသူ့ရဲ့သွားဟန်လာဟန်နေပုံထိုင်ပုံအိန္ဒြေသိက္ခာကိုပဲကြည့်ပြီးတော့မှချစ်ခင်ကြခြင်းကြည်ညိုကြခြင်းလေးစားချခြင်းဆိုတာဒီလေရှိတာမဟုတ်ဘူးလားဓမ္မမင်းစင်များဒါကြောင့်အိန္ဒြေဆိုတာသိပြီးတော့မှအရေးကြီးပါတယ်လူတဦးတယောက်ကို
အခုလိုမျိုးတကူကြီးထွားတဲ့မင်းတပါးကိုအခြားယူကိုယူနေတာကနေပြီးတော့မှဗုဒ္ဓဘာသာအယူတီပြောင်းလဲအောင်ဖြစ်ပြုလုပ်နိုင်လာသည်အဲ့ဒီအိန္ဒြေအဲ့ဒီတိုက်ခါပဲဖြစ်ပါတယ်တတိထမတော်ကမင်းကြီးကလွယ်လွယ်ပြောင်းလဲတာတော့မဟုတ်ပါဘူးယခင်တော့ကဓမ္မမင်းစင်များရဲ့ဒိဋ္ဌိဆရာကြီးတွေကိုကိုယ်ွယ်နေခဲ့တာပါ ပါကင်လက်ထက်တုန်းကလည်းဒိဋ္ဌိဆရာကြီးတွေကိုပဲလှုပ်ကျွေးတယ်ပြုစုတယ်ဒါပေမဲ့ဒိဋ္ဌိဆရာကြီးတွေကိုပြုစုလှုပ်ကျွေးတဲ့အခါမှာအိန္ဒြေတိတ်ခါမရှိနေတာထိုင်တာအိန္ဒြေတိတ်ခါမရှိပြောတာဆိုတာအိန္ဒြေတိတ်ခါမရှိသွားဟန်လာဟန်နေရလေကြီးညိုစရာမရှိတော့တဖြည်းဖြည်းစိတ်ကုန်လာပါတယ်အဲ့ဒီတော့မိမိဒီအိန္ဒြေတိတ်ခါပြင်းနေကြီးညိုွယ်ကောင်းနေပုံပုံကိုသာ ကျင်ညိုလေးစားကျင်တာမဟုတ်လို့မုမတ်တွေကိုတိုင်ပင်ပါတယ်အသင်မုမတ်တို့ကိုယ်ွယ်နေတဲ့ယဟန်တော်လို့ပြောတဲ့ပုံကိုယ်တွေဖျားလို့ပြောတဲ့ပုံကိုယ်တွေရှိတယ်မလားအဲ့ဒီဖျားယဟန်တော်လို့ပြောနေတဲ့ပုံကိုယ်တွေကိုနန်းတော်တွေကိုပင့်ဆောင်ခဲ့ပါငါအဲ့ဒါဆုံးလုပ်ကျွေးမယ်လို့အဲ့ဒီလိုမျိုးမှာပါလေမှာတဲ့ခါကျတော့မုမတ်ပရိသတ်တွေဟာဝမ်းမြောက်စွာနဲ့သူတို့အသီးအသီးကိုယ်ွယ်တ
ရှိတယ်အဲအစရှိတဲ့ပုံကိုယ်တွေကိုပြန်ဆောင်လာပါတယ်ဟုတ်ကဲ့ပြီးတော့မှနန်းတော်ထဲမှာနေရာတွေအတိအသင့်ခင်ထားပါတယ်ခင်ထားပြီးတော့မှအဲ့ဒီနေရာတွေထဲမှာအရှင်တို့နဲ့တင့်တော်တဲ့နေရာတွေမှာနေထိုင်မှာနေထိုင်မှာတရင်တုံးမှာလို့ပြောတဲ့အခါမှာတချို့သောသူတွေကကျန်းပြင်ပေါ်မှာပဲထိုင်တာလေ တချို့သောသူတွေကတော့နေတော့နေရာတချို့သောသူတွေကတော့မြင့်တော့နေရာဒါပေမဲ့မင်းကြီးရဲ့ပလင်ပေါ်မှာတော့ဘယ်သူမှတက်ပြီးတော့နေရာမြူရဲပါဘူးမင်းကြီးရဲ့ပလင်ပေါ်မှာတက်ပြီးနေရာယူရဲထားကတော့ဆောဆောဆရာမပြောတယ်တာမဏိငယ်လေးတနည်းအားဖြင့်မိကြောတာမထေငယ်လေးပဲဖြစ်ပါတယ်ဟုတ်ကဲ့ဘာလို့မိကြောတာလို့အမည်ပေးရလဲဆိုရင်မွေးဖွားလာတဲ့အချိန်မှာယုတ်ကစုံနဲ့ကြီးကဆောင်းလျှောက်ထားပေးခဲ့တာ ယုတ်ကစုံနဲ့ကြီးရဲ့ဆောင်းလျှောက်မှုနဲ့အခုလိုမွေးဖွားပြီးကြီးပြင်းလာတာပေါ့မိခင်ကလည်းမိကြောတာဆိုတဲ့ယုတ်ကစုံနဲ့ရဲ့ဆောင်းလျှောက်မှုကိုခံရသူလို့အမည်ရတယ်နာမည်လေးကိုပေးခဲ့တာဖြစ်ပါတယ်မိကြောတာမထေကြောင့်အချားယူကနေပုံတပါတာယူကိုပြောင်းလဲခဲ့ခြင်းဒီတခြားကြောင့်မဟုတ်ပါပဲအင်ဒရီတိတ်ခါကြောင့်တာဖြစ်ပါတယ်အဲ့ဒီအင်ဒရီတိတ်ခါနဲ့ပတ်သက်တဲ့အင်ဒရီကိုသွားဟန်
အစိုးတရားနဲ့အုပ်ချုပ်ထားတဲ့အင်ဒရီတွေရှိတယ်။အဲ့ဒီအင်ဒရီတွေကဘယ်လိုအင်ဒရီတွေလဲဆိုတာဆက်လက်ပြီးတော့လေ့လာသင်ယူကြရမှာဖြစ်ပါတယ်။ဒီမှာမင်းစင်များရှင်အခုလိုမျိုးဆရာမပူချပေးတဲ့သင်ခန်းစာတွေကိုလေ့လာသင်ယူရင်းနဲ့ဒီမှာမင်းစင်တို့အတွက်အဟုတ်တုတ္တတွေလည်းရတယ်မဟုတ်ဘူးလား။အကျိုးတရားတွေလည်းများတယ်ကုသိုလ်တရားတွေလည်းပွားတယ်ဆိုရင်ဓမ္မမိတ်ဆွေတို့ကဲ့သို့အခြားသူတွေလည်းထပ်တူညီမျှရရှိနိုင်ပါစေခြင်းကြောင့် like ကဲ share လုပ်ပေးဖို့မေတ္တာရပ်ခံပါတယ်ဓမ္မမိတ်ဆွေများရှင်ဟုတ်ကဲ့ဝေလယရဏဘိဓမ္မသင်တန်းကနေတပတ်လျှင်ခုနှစ်ရက်သင်ခန်းစာတွေကိုပို့ချပေးနေပါတယ်ဒီနေ့လအင်္ဂါပုံတက်ဟူအခုလိုနေ့လယ်ပိုင်းချိန်မှာပထမမြတ်ဒေသနာတော်သင်တန်းဖြစ်ပါတယ်ရှင် nowတနင်္လာအင်္ဂါဗုဒ္ဓဟူးရဲ့ညနေပိုင်းရောက်ပြီဆိုရင်တော့အဘိဓမ္မာ30သင်တန်းဖြစ်ပါလေရှင်။ဇန်တံပရိတောက်ကြစနေတနင်္ဂနွေမှာတော့ဗုဒ္ဓဝင်သင်္ကန်းစာကိုခေါင်းစဉ်ပြုပြီးဗုဒ္ဓဘာသာဝင်တဦးအတွက်သင်မှတ်ဖွယ်ရာအကြောင်းအရာတွေကိုပို့ချသင်ကြားပေးနေလေရှိပါတယ်။ဓမ္မမင်းစင်များအနေနဲ့မိမိတို့စိတ်ဝင်စားတဲ့သင်္ကန်းစာတွေကိုမိမိတို့အိမ်မှာနေရင်းနဲ့ပဲလေ့လာသင်ယူနှာကြားနိုင်တဲ့အကြောင်းဆရာမကပြောပြခြင်းဖြစ်ပါတယ်။ဆရာမခုတင်လဲစဖြစ်တဲ့ပထမဒေသနာတော်ဒီဘုဒ္ဓဝင်သင်္ကန်းစာဒီဟာဒီတစ်ပတ်သို့မဟုတ်နောက်တစ်ပတ်ဆိုရင်ပြီးစီးသွားပြီဖြစ်ပါတယ်။ဒါကြောင့်မို့လို့သင်္ကန်းစာတစ်ကိုတင်လို့တဲ့ဓမ္မမင်းစင်များအတွက်လည်းမတူချမ်းသာကွဲပြားတဲ့သင်္ကန်းစာတွေကိုလေ့လာတင်ယူအောင်မှာဖြစ်ပါတယ်ဆိုတာကိုကြိုတင်ပြီးတော့မှတင်ကောင်းပတ်အပ်ပါတယ်။အားလုံးပဲကိုယ်ရည်ချမ်းသာခြင်းစိတ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။မင်္ဂလာချက်တွေဖြာဖြာနဲ့ပြည့်စုံပါစေလို့စုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်ရှင်တင်းနှန်းစားဖို့ရန်ဖရာရှိခိုးပါမယ်နော်ညီမလေးမပန်းဤဖရာရှိခိုးပေးရန်ဖြစ်ပါတယ်ရှင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာ
Namo tata bhagava to araha to tama tamu tata patampiya shifuwasi. Anana pisiya kena anana neya mandita. Itiganana patana wundihana na nyanita. Patantiya shifuwasi. Titidana na nyani na anana pisiya neya. Wundihana na patana anana tukahi tuka. ပထမဆောင်တန်ခါရှိခိုးပါရှင်တရကနန္နပဋ္ဌာနနန္နညာနတဝကံအနန္တတန်ကြီးဝန်ဒီဟန္နနပုညထာယကံပထမမေတ္တာဘုစတော်ပါရှင်ယေရှုမြတ်နာ၌ရှိကြကုန်သောအနန္တစကြာဝဠာအနန္တတတဝါတို့ပြည့်ခတိပြင်းညာပါစေသောတာခတိပြင်းညာပါစေ ဆေယခတိကိညာပါစေနှလုံးဆေဝံဤခြင်းကြပါစေ။အောင်ရနေရှိကြကုန်သောထဝင်းခြင်းနန္ဒစကြဝဠာအပေဘုံဒနန္ဒတမဟာတို့ဘိယခတိကိညာပါစေသောတာခတိကိညာပါစေ။ဆေယခတိကိညာပါစေနှလုံးဆေဝံဤခြင်းကြပါစေ။ အထရနိုင်ရှိကြအထရနိုင်ရှိကြကုန်သောထဝင်းခြင်းနန္ဒသကြဝဠာအနန္ဒနဗျမတို့ဘိယခတိကိညာပါစေသောတာခတိကိညာပါစေဆေယခတိကိညာပါစေနှလုံးဆေဝံဤခြင်းကြပါစေယေချာတာကြကုန်သောဓမ္မဣစေဘောင်းတို့နေဤနေမိဣတိတာတွင်ရှိကြကုန်သောမြေအမမြေအပုဂ္ဂိုလ်ဘောင်းတို့သည်လေ ပြေခတိကိညာပါစေသောတာခတိကိညာပါစေစေခတိကိညာပါစေနှလုံးစေဝံအေကျင့်ကြပါစေပဋ္ဌာန်းတိသနာတော်၌ရွယ်ပြည့်ပြည့်ခြင်းပါရှင်အနန္တစကားဝါလီတုဝတနာဒီဝတာကရာပဋ္ဌာန်းဓမ္မရာဇတသူနန္တုဒုက္ခဝဋ္ဌနံပဋ္ဌာန်းသဝနာကာလောအယံဗန္ဒန္တာ ပဋ္ဌာန်းတိသနာတော်ရောင်ကြည့်တော်ဖြစ်ပါရှင်။ယသဘဂဝါတောနိဒါယောနိဒါဌာနမှာပြီးတော်သာသာသာလောဟိတာတမ္မာဓမ္မာသမိစိတာနေခမိတုပပါဒရာပဋ္ဌာန်းတိသနာတော်မှောပါရှင်။ဇရတာဂရတေကိနေတေနေသန္တာရာဒါဂရံညာနာဒါဂရတိတိနေမဟာနာနာယဒါဂရံ တောကရောဂဘယုကတံတိဋ္ဌိအဋ္ဌိဒုက္ခဝဟံတကမဂ္ဂတဒါယကပဋ္ဌာနံဓမ္မနာမဟိပဋ္ဌာနစတိတိလေးပစ္စည်းပစ္စယုတ်တိပါပါရှင်ဣတုပစ္စယောအရမဏပစ္စယောအတိပတိပစ္စယောအနန္တရပစ္စယောသမဏန္တပစ္စယောသဟဇာတပစ္စယောဣညမညပစ္စယောနေတယပစ္စယောဝါနေတယပစ္စယောဘူရိဇာတပစ္စယောသစ္ဆာဇာတပစ္စယောအတိဝနပစ္စယော ကမ္မပစ္စယောဝိပါကပစ္စယောအာဟာရပစ္စယောအိန္ဒိယပစ္စယောဇာနပစ္စယောမေဃပစ္စယောသမ္ယုဒပစ္စယောဝိပယုဒပစ္စယောအဋ္ဌိပစ္စယောနတ္ထိပစ္စယောဝိကရပစ္စယောအဝိကရပစ္စယောဟောတိသာဓုသာဓုသာဓုဝါ ဒီဗန်မမီဖြစ်များရှင်ဒါဆိုရင်ဆရာမတို့ရဲ့ဒီနေ့သင်ခန်းစာဖြစ်တဲ့အိန္ဒြိယပစ္စည်းလေးကိုစတင်လေ့လာသင်ယူကြပါတော့နော်ဆရာမကနေပြီးတော့မှခရစ်မတ်ဆုစာအုပ်ထဲကနေသင်ကြားပို့ချပေးမှာဖြစ်ပါတယ်အားလုံးကြီးဒီစာအုပ်ရဲ့ဆမျက်နှာဆမျက်နှာ 97 သမဏ 97 ဣန္ဒြိယပစ္စည်းဣန္ဒြိယအကြောင်းတူတူပူဇော်ကြမယ်နော်။ဘာမင်းစီလိုလဲလိုက်ပါပြီးတော့ပူဇော်ပေးပါ။မိုက်ကလေးတွေတော့မခွင့်ပါနဲ့နော်။အစိုးရခြင်းသဘောဖြင့်ဂျေဆုပြုတ်တတ်သောတရား။ဟုတ်ကဲ့။ဣန္ဒြိယရဲ့တိပ္ပယ်သည်အစိုးရခြင်း။ပစ္စည်းရဲ့တိပ္ပယ်သည်ဂျေဆုပြုတ်တတ်သောတရား။နှစ်ခုပေါင်းသောအစိုးရခြင်းသဘောဖြင့်ဂျေဆုပြုတ်တတ်သောတရား။ဥပမာအမတ်ကြီး၊ဝင်းကြီး၊ဥပမ
Okay, mami semiasi, indri yari biora. Jo indri de kuren popuno, namale indri shidre. Edo, jo indri na indri jangigo, so yare jangigo lila yamago, indri abjasi, loko yavarishi. Ama, jesu kupon lego sabi lila bame. Majin winjindo di, mimiro ne bata yantana di di rugo, so di yaki. Ocho goge, so mo e, so ya jehudo indria jampi, jesu bu e. Tasaya maji, winjiria, kone patte de tana, titi boma, so ya de bono, mami sero di de damawe, winjitana di miaji shime, winjitana ma, tutana ne du, winjiga ne biroma, so de ya, ocho de goge de simane, sangue de bo. Adaligo ubama, nanka jinti pari shi. Hoke, sajimeno, divema. โตเอตุโยอินทรีนะอินทรีโรดีเลตัสสะยะยุตติยานันติยารุโกอโสติยะภิโสโมกุเกอิอโสยะจิอินทรียะปัจจิเนผิดพอจิงวาสิ่ยจีสุปิจะอิเตทีนี้เต็มเมยุอินทรีนะอินทรีดีกะเลเสมะตุเนชินพอชินเปยุตตินันติโกปะเนาะอโสติยะเนบะลุโสโมกุเกมะเลบะลุอินทรียะปัจจิเนผิดพอจิงมะเลสุราโกอินทรียะปัจจิโตมโยกะพอปะตวามาผิดปะเลสัจจิบาเมอินทรียะปัจจิโตมโยเสมะตันปิราไลสุบาเนาะอินทรียะปัจจิโตมโยชิบาดิอินทรียะปัจจิโตมโยชิบาดิปุเรสะเตนตริยะปุเรสะเตนตริยะรูปะส
ုတွေကနှစ်ခုကိုဆံမတို့ပူဇော်လိုက်ပြီးတေပုရိဇာတေဒရိယနိရူပဇီဝိတေဒရိယဟုတ်ကဲ့ပုရိဇာတံပစ္စည်းဆံမတင်ပြတာမှတ်မိတယ်မဟုတ်ဘူးလားရှင်ရှေးကနေကြိုတင်ဖြစ်နေသောပစ္စည်းကဘာပစ္စည်းပါလဲပုရိဇာတပစ္စည်းနောက်တစ်ခါဒီနေ့တင်မှာကဣန္ဒြိယပစ္စည်းအဲ့ဒီပုရိဇာတံပစ္စည်းနဲ့ဣန္ဒြိယပစ္စည်းကိုနှစ်ခုပေါင်းထားပြီးတော့ဘလို့ပြောရလဲဆိုရင်ပုရိဇာတင်ဒရိယအတိတ်ဘေးကတော့โอเคအဲ့တော့ရှေးကနေကြိုတင်ဖြစ်တာရဲ့အစိုးရတာရဲ့နှစ်ခုပေါင်းလိုက်တာကိုပုရိဇာတင်ဒရိယအတိတ်ဘေးလေးလဲပါပါလေရှေးကကြိုတင်ဖြစ်နေပြီးအစိုးရခြင်းဟုတ်အစိုးရတဲ့နေရာမှာအုပ်ချုပ်တဲ့နေရာမှာရှေးကနေကြိုတင်ပြီးတော့အစိုးရတာအုပ်ချုပ်တာလည်းသိရမယ်ရှင်နောက်တစ်ခုနံပါတ်2ရူပဇီဝိတိန်ဒရိယယုတ်တရားတို့ကိုအစိုးရခြင်းနဲ့ရူပဆိုတာကယုတ်နောက်ပြီးတော့ဇီဝိတဆိုတာကယုတ်သက်ပေါ့နော်ရူပဇီဝိတအဲ့ဒါကအစိုးရတယ်ဆိုတော့ရူပဇီဝိတိန်ဒရိယယုတ်တရားတို့ကိုအစိုးရခြင်းရတာပြီးဣန္ဒြိယပစ္စည်းပဲ2မျိုးလဲ3မျိုးအခုသင်ပြီးတာပဲ2မျိုးလဲ2မျိုးအဲ့ဒီ2မျိုးနာမည်ပြောပြရပါပုရိဇာတိန်ဒရိယရူပဇီဝိတိန်ဒရိယဟုတ်ပြီနောက်တစ်မျက်နှာသွားမယ်နော်နောက်တစ်မျက်နှာသွားမယ်နောက်တစ်မျက်နှာတော့ဘာလဲဆိုရင်တဟဇာတိန်ဒရိယတဟဇာတိန်ဒရိယတဟဇာတံပစ္စည်းဆံမသင်ပြီးသွားတာမှတ်မိမလားရှင်အတူတကားဖြစ်ခြင်းသဘောနဲ့ကျေစုပြုတာတဟဇာတအစိုးတရရှိတာကဣန္ဒြိယနှစ်ခုပေါင်းတော့တဟဇာတိန္ဒြိယဟုတ်ကဲ့အတိတ်ပေကတော့တံပြုံဏတရားတို့ကိုအစိုးရခြင်းတံပြုံဏတရားတို့ကိုအစိုးရခြင်းဒါဆိုရင်ဣန္ဒြိယပြည့်စုံပနှမျိုးရှိပါလေ3မျိုး3မျိုးနာမည်ပြန်ပြောခြင်းနဲ့ဒီပုရိဇာတိန္ဒြိယနိရူပဇီဝိတိန္ဒရိယ၃တဟဇာတိန္ဒရိယဟုတ်ပြီနော်ဒီထိရသွားပြီအဲ့တော့အမဆံမတို့တွေအကြောင်းအကျိုးစွမ်းရည်တတ္တိတွေဖွဲချပြပါမယ်အရင်ဆုံးဖွဲထားလိုက်မယ်ပြီးတော့မှဆံမတို့သင်ထောက်ကူလေးတွေနဲ့လေ့လာကြမှာဖြစ်ပါတယ်တိယုံဣန္ဒြိ၆ပါးနံဣန္ဒြိ၈ပါးတို့သည်ဣန္ဒြိယပစ္စည်းဣန္ဒြိယအကြောင်းဒါဖြစ်ရင်ဓမ္မမိတ်ဆွေများရှင်ဓမ္မမိတ်ဆွေတို့ဒီနေ့ပါကိုလေ့လာမယ်ဆိုရင်ယုတ်ဣန္ဒြေတွေက6ပါးလေ့လာရမယ်။နံဣန္ဒြေတွေက10ပါးလေ့လာရမယ်။အဲ့ဒီယုတ်ဣန္ဒြေနံဣန္ဒြေတို့သည်အစိုးတရားနဲ့အုပ်ချုပ်နိုင်တာမို့လို့ဣန္ဒြိယပစ္စည်းမှတ်ထားမယ်နော်။ယုတ်ဣန္ဒြေဘယ်နှပါးလဲ6ပါး။နံဣန္ဒြေဘယ်နှပါးလဲ10ပါး။
အဲ့ဒီ6ပါးနဲ့10ပါးတို့ဒီပါလုံးမှလည်းအစိုးတရားနဲ့အုပ်ချုပ်နေ။ဒါဖြစ်ရင်သူတို့တွေကိုဘာလို့ခေါ်လဲ။ဣန္ဒြိယပစ္စည်းစက်တီပါမယ်။ဒီဘက်မှာနိယုတ်ဣန္ဒြိနဲ့ဣန္ဒြိတို့ကြောင့်ဖြစ်ပေါ်လာသောယုတ်တရားနံတရားတို့သည်ဣန္ဒြိယပစ္စည်းယုတ်တရားနံတရားတို့သည်ဣန္ဒြိယပစ္စည်းယုတ်ပံဟုတ်ပြီနော်ဣန္ဒြိယပစ္စယုတ်ပံဒီဆက်သောဆရာမပြောတဲ့ယုတ်ဣန္ဒြေနဲ့ဣန္ဒြေတို့ကြောင့်ဖြစ်ပေါ်လာမဲ့ယုတ်တရားနံတရားသူတို့တွေကဘာလဲဆိုရင်ဣန္ဒြိယပစ္စယုတ်ပံဟုတ်ပြီနော်ဣန္ဒြိယပစ္စယုတ်ပံအကျိုးတရားတွေပေါ့ရှင်ဆက်ဖတ်မယ်ယုတ်နံဣန္ဒြေတို့ဤအစိုးတရားဖြင့်ကျေးဇူးပြုသောစံ၍သည်ဣန္ဒြိယပစ္စယတတ္တိဣန္ဒြိယအကြောင်းဤစွမ်းကြီးဟုတ်ကဲ့ပါဆရာမဆောဆောမပြောတဲ့ယုတ်ဣန္ဒြေ6ပါးနဲ့ဣန္ဒြေ10ပါးတို့သည်အစိုးတရားနဲ့အုပ်ချုပ်နိုင်နေကျေးဇူးပြုနိုင်နေဒါကြောင့်မို့လို့သူတို့တွေဟာစွမ်းရည်တတ္တိရှိတယ်။ဒါကိုဘာလို့ခေါ်လဲဆိုရင်ဣန္ဒြိယပစ္စယတတ္တိအောက်မှကြည့်လိုက်မယ်။ထို့ကြောင့်အကြောင်းနံယုတ်အကျိုးနံယုတ်အကြောင်းတရားကလည်းနံယုတ်အကျိုးတရားကလည်းနံယုတ်ရပြီနော်ရပြီဆိုတော့ကျမတို့ဒီရလေးကိုခဏထားလိုက်မယ်ခဏထားပြီးတော့မှကျမရဲ့တင်ထောက်ကိုမှတ်စုစာအုပ်ကလေးနဲ့အရင်တွဲပြီးတော့တင်ပေးပါရစေအဲ့ဒါလေးနဲ့ကျမတို့ယုတ်ဣန္ဒြေ6ပါးဆိုတာပါလေနံဣန္ဒြေ10ပါးဆိုတာပါလေလေ့လာကြည့်ကြမယ်လေလေ့လာပြီးလို့အဲ့ဒါလေးတွေကိုသဘောပေါက်သွားပြီဆိုတော့မှစဖတ်ရင်းနဲ့ရှင်းသွားတာပို့ပြီးတော့ကောင်းပါလေဒါဆိုရင်သင်ထောက်ကိုမှတ်စုလေး screen share ပေးပါမယ်ရှင်အပေါ်မှာဣန္ဒြိယပစ္စည်းဣန္ဒြိယအကြောင်းဆိုပြီးတော့မူလဆက်မသင်ထားပြီးသားအကြောင်းအရာကိုပဲပြန်ရေးထားပါတယ်အခုအဓိကပြောချင်တာတော့ပါလဲဆိုရင်ယုတ်ဣန္ဒြိ6ပါးယုတ်ဣန္ဒြိ6ပါးမှာဟလာဒီဘက်မှာရေးထားတယ်ပတာရယုတ်9ပါးဟုတ်ပြီနော်ပတာရယုတ်၅ပါးအပါဝင်ဖြစ်တဲ့ယုတ်ဣန္ဒြေ၆ပါးလေးမှာကြည့်ကြပါမယ်ပတာရယုတ်၅ပါးကိုတစ်ခေါက်တိုင်ပြီးမယ်နော်လိုက်ပါပူဇော်ပေးပါရှင်ပတာရယုတ်၅ပါးဆိုသည်မှာပတာရယုတ်၅ပါးဆိုသည်မှာဇက်ခုပတာဒယုတ်ဇက်ခုပတာဒယုတ်တောတပတာဒယုတ်တောတပတာဒယုတ်ကာဏပတာဒယုတ်ကာဏပတာဒယုတ်ဇိဝပတာဒယုတ်ဇိဝပတာဒယုတ်ကာယပတာဒယုတ်ကာယပတာဒယုတ်အခုယုတ်ဣန္ဒြေ6ပါးတည်းက5ပါးကိုအရင်တင်လိုက်ပြီနံပါတ်1အဲ5ပါးတည်းကပထမဦးဆုံးတင်မှာဒီစက္ခုပတာဒယုတ်ဟုတ်ပြီနော်စက္ခုပတာဒယုတ်ဆိုတာဘာကိုပြောတာလဲဆိုတော့မျက်စိအကြည့်ရဲ့ဟုတ်ကဲ့ဒီဘာမင်းစင်များရှင်ဆရာမတို့ဒီခုတယောက်နဲ့တယောက်မြင်တွေ့နေကြတယ်အဲ့ဒီမြင်တွေ့ရဆိုတာဒီမျက်လုံးကြီးတစ်ခုလုံးကမြင်တွေ့တာမဟုတ်ဘဲနဲ့မျက်နှာဝန်းရဲ့အလင်မှာရှိတဲ့တန်ဦးကောင်းပမာဏအရွယ်အကြည့်ရုပ်ကလေးကနေမြင်တွေ့နေခြင်းပဲဖြစ်ပါတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်စက္ခုပတာရယုတ်မျက်စိအကြည့်နောက်တစ်ခုကဘာလဲဆိုရင်တောတပတာရယုတ်နားအကြည့်တောတပတာရယုတ်နားအကြည့်ဆိုတာအခုဆရာမပြောတဲ့တန်ဓမ္မမိတ်ဆွေတို့နားကနေကြားတယ်မဟုတ်ဘူးလားကြားတယ်ဆိုတာဟဲ့ဒီနေရွက်တစ်ခုလုံးကကြားတာလည်းမဟုတ်ဘူးနေရွက်ရှိမှရှိတယ်ဟဲ့ဒီဘူသီးလေးကနေလည်းကြားတာမဟုတ်ဘူးနားအတွင်းမှာလက်စုပ်ကွင်းတန်တန်အဲ့ဒီလိုအရက်ကလေးကိုရောက်ပြီဆိုရင်အမွှေးနေနေနွတ်နွတ်လေးရရှိတယ်အဲ့ဒီမှာအကြည့်ရုပ်ကလေးရှိပြီးတော့မှအဲ့ဒီကနေပြီးတော့မှအတန်မျိုးစုံကိုကြားနိုင်ပါတယ်ဒါကြောင့်နာရီမခနာခနာတခုခုနဲ့ပေါ့နော်ကလော်လိုက်ထူးလိုက်အဲ့လိုမျိုးတွေလုံနေဖက်များလို့ရှိရင်အကြည့်ရုပ်ကလေးတွေပြတ်သွားတတ်တယ်။နားပင်းသွားတာနားလေးသွားတာလည်းဖြစ်တတ်တယ်ရှင်။ဟုတ်ကဲ့ဒါဖြစ်ရင်သောတပတာရဆိုတဲ့နားကြည်လေးလည်းသိသွားပြီ။နောက်တစ်ခုကာဏပတာဒယုတ်နှခေါင်းအကြည့်။နှခေါင်းအကြည့်ဆိုတာဆရာမတို့ရဲ့ဟဲ့ဒီနှခေါင်းအတွင်းမှာစိတ်ခွာပုံတဲ့အရက်ကလေးရှိတယ်။အဲ့ဒီမှာအကြည့်ရုပ်လေးရှိပြီးတော့အနှံ့မျိုးမျိုးတွေကိုသိရှိနိုင်ပါတယ်။ဟုတ်ကဲ့ရေမွေးနှံလေးမွေးလိုက်တာနော်။ပန်းနှံလေးကတင်းနေတာပဲ။ဟာဒီအနှံ့ကတော့တော်တော်ခေါင်းမှုစီတဲ့အနှံ့ပဲ။ကျင်းလိုက်တာအဆရှိသည်ဖြစ်ပေါ့။အနှံ့ညီမျိုးမျိုးကိုသိခြင်းသည်ဟဲ့ဒီအပြင်မှာမြင်တွေ့နေရတဲ့ဟဲ့ဒီနှကောင်းတစ်ခုလုံးကနေပြီးတော့မှဟဲ့ဒီနှကောင်းကြီးကနေအနှံ့ရတာမဟုတ်ဘင်းနဲ့
အတွင်းပိုင်းမှာရှိနေတဲ့စိတ်ခွာပုံတဲ့အရက်အဲ့ဒီမှာအခြေရုပ်ကလေးရှိပြီးတော့အဲ့ဒီကနေအနဲ့နေမျိုးမျိုးသိနိုင်ခြင်းဖြစ်ပါတယ်လို့ Okay နောက်တစ်ခုကတော့ဇေဝပတာဒရှာအခြေရှာအခြေဆိုတာဓမ္မမင်းစင်များဆရာမတို့ရဲ့ရှာရဲ့ဒီရှာအပေါ်ဒီမှာဆိုလို့ရှိရင်ကြာဘူးပုံတရံလေးတွေပေါ့နော်အဲ့ဒီမှာဖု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 လေးအများကြီးပဲရှိတယ်အများကြီးပဲရှိတယ်အဲ့ဒီနေရာကနေပြီးတော့မှအရတာမျိုးမျိုးခံနိုင်တာကိုဇိဝပတာတယုတ်ရှာအကြည်ရှာပြားတဲ့ရှာတစ်ခုလုံးရဲ့အလေကအရတာပို့ပြီးတော့တည်တယ်ဒါကြောင့်တစ်ခါတည်းရင်အရတာတွေကိုမြည်ကျင်နေဆိုရင်ဆရာမတို့တွေလက်ကလေးနဲ့ယူလိုက်တယ်ရှာပြားလေးပေါ်တင်လိုက်တယ်ဒါပေမဲ့အရတာကိုတေချာမတည်ဘူးရတာတေချာမတည်သေးဘူးဆိုပြီးတော့နောက်ထပ်ယူတဲ့ရှာလေထီကိုတေချာလေးပေါ့နော်အဲ့ဒီမှာထည့်လိုက်တော့မှအရသာပေါ်သွားတာမျိုးလေးရှိတယ်။ဟုတ်ကဲ့ထင်ရှားတဲ့နေရာကတော့ရှာအလေလောက်ဖြစ်ပါတယ်တဲ့။အဲ့ဒီမှာအခြေရုပ်ကလေးတွေပုံပြီးထင်ရှားတယ်ပုံရှင်။အဲ့ဒါကိုပါလို့ခေါ်လဲဆိုရင်ဇိဝပတာရယုတ်။ရှာကြီးတစ်ခုလုံးကိုဇိဝပတာရလို့ပြောတာမဟုတ်ဘူး။ရှာကြီးတစ်ခုလုံးမှာရှာရဲ့အောက်ဖက်တည်ဆိုအရသာတိတ်မတိဘူးလေအရသာမတိဘူးလေရှာရဲ့အပေါ်ကသာအရသာတိတ်။အရသာတိတ်နေတဲ့အဲ့ဒီနေရာလေးကိုဇေဝပတာဒယုတ်ဟုတ်ကဲ့နောက်တစ်ခုကတော့ကာယပတာဒယုတ်ကိုအကြည်ကိုအကြည်ဆိုတာခန္ဓာကိုယ်တစ်ခုလုံးကပြန့်နှံ့နေတာအဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ကာယပတာဒယုတ်ကိုအကြည်ဆရာမခုဓမ္မမင်းစေရူပဲမှာလှည့်ပြီးတော့မှစတင်နေတဲ့စကားပြောနေတယ်ဓမ္မဆရာမကိုအနောက်ကနေတယောက်ယောက်လက်နဲ့တွန်းလိုက်ရင်လည်းသိတယ်အဲ့လားအောက်မှာဆရာမပေါ့နော်အဲ့ဒီမှာကျမ်းပြင်နဲ့ဖိထားတာလေဆရာမတည်တယ်။ဟုတ်ကျမ်းပြင်နဲ့ဆရာမရဲ့ခြေစုံနဲ့ဖိထားတာလေဆရာမတည်တယ်။အဲ့တော့နောက်ကနေပြီးတော့မှဟလာသပင်လေးကိုလာကင်နေဆိုရင်လည်းတည်တယ်။ဘာဖြစ်လို့လဲဆိုတော့တကူလုံးကကိုအကြည်လို့ခေါ်တဲ့ကာယပတာရရုပ်တည်ပြန့်နှံ့နေလို့ဖြစ်ပါလေရှင်။ဟုတ်ကဲ့အဲ့တော့ဆရာမပြောလို့တဲ့အိန္ဒြေလို့ခေါ်တဲ့ဟလာရုပ်အိန္ဒြေ6ပါးရှိတဲ့နေရာနေ5ပါးပြောပြသားပါပြီ။ငါးပါးနာမည်ပြန်ပြောရမယ်ဆိုရင်စာလို့ပြောမယ်เนาะဇက်ခုပတာရယုတောတပတာရယုကာနာပတာရယုဇိဝါပတာရယုကာယပတာရယုဟုတ်ကဲ့ညီမလုံးရိုးရိုးရှင်းရှင်းပြောမယ်ဆိုရင်မျက်စိအကြည်နားအကြည်နှာခေါင်းအကြည်ရှာအကြည်ကိုယ်အကြည်ရပြီเนาะအဲ့ဒါတွေဒီရုပ်အိန္ဒြေ6ပါးတည်းရာ5ပါးကိုအရင်သင်လိုက်တာဖြစ်ပါတယ်လို့ဒီတိရသွားပြီဒီတိရသွားပြီဆိုရင်အခုအိန္ဒြေဆိုတာအစိုးရတွေအကြောင်းကိုသင်မှာမဟုတ်ဘူးလားဘယ်လိုအစိုးရတာလဲသင်ပြီးတော့မယ်ဟောဒီတစ်ခါကျတော့ပဋ္ဌာန်းစာအုပ်ကိုပြန်ဖွင့်ရတော့မယ်ပဋ္ဌာန်းစာအုပ်နဲ့တွဲသင်မယ်နော်ဒီပဋ္ဌာန်းစာအုပ်ပြန်ကြည့်မယ်ဆမျက်နှာ62ဖြစ်ပါတယ်ရှင်ကမြင်နာ62မှာဓမ္မမိတ်ဆွေများဆရာမတို့တွေအိန္ဒြိယပစ္စည်းရဲ့နော်အိန္ဒြိယပစ္စည်းအိန္ဒြိယပစ္စည်းရဲ့ဆရာမတို့တွေဒါပေါ့နော်ဆရာမတို့ပူဇော်နေတဲ့အိန္ဒြိယပစ္စည်းဟုတ်ပြီဒီဘက်မှာကြတော့ဆမျက်နာ63ကိုကြည့်မယ်63မှာကြတော့ဘာလာမလဲဆိုရင်အိန္ဒြိယပစ္စည်းရဲ့ပါဠိလဲလာမယ်အနက်လဲလာမယ်နော်ပါဠိရောအနက်ကောလာမယ်အဲ့ဒါကိုပဲတစ်ခါတည်းတွဲပြီးတော့ပူဇော်သားတော့မယ်နော်ပူဇော်သားတော့မယ်ဆိုရင်ဆရာမနဲ့တူတူပူဇော်ကြည့်ပါမယ်အိန္ဒြိယပစ္စည်းရောဒီအိန္ဒြိယပစ္စည်းဟူဒီကဟုတ်ပြီပုရိသတိန္ဒြိယအခုသင်မှာနံပါတ်1ပါပါလေပုရိသတိန္ဒြိယဒီမှာမင်းစင်များရှင်ဆက်စောအိန္ဒြိယပစ္စည်း3မျိုးရှိတယ်လို့သင်ထားတဲ့တည်းဟာနံပါတ်1ဖြစ်တဲ့ပုရိသတိန္ဒြိယမမိအောင်တစ်ခေါက်ပြန်ပြောမယ်ပုရိသတပစ္စည်းဆိုတာရှေ့ကနေကြိုတင်ဖြစ်နေတာအိန္ဒြိယပစ္စည်းဆိုတာအစိုးရတာအဲ့တော့ပုရိသတိန္ဒြိယရှေ့ကနေကြိုတင်ဖြစ်နေပြီးတော့အစိုးတရတဲ့အကြောင်းကိုသင်ပါတော့မယ်ပူဇော်ကြမယ်ရှင်သက္ခုံဒရိယံသက္ခုံဒရိပတာဒယုတ်မျက်စိအကြည်သည်ပစ္စည်းဟောဒီပထမတစ်ကြောင်းသည်ပစ္စည်းသက္ခုဝိညာဏဓာတုယာစာမြင်သိစိတ်သက္ခုဝိညာဏတ္တအာလကံတံတံပြုတ်တကနံထိုသက္ခုဝိညာဏတ္တနှင့်ရှင်၍ဖြစ်ကုန်သောစေတသိက်တရားတို့အာလကံပစ္စယုတ်ပံ
khu bù gió lại kể đề mà đủ tí à bù gió để tông chào đi bế xì yêu bèn sắp bù gió mê Indriya bế xì na sô yà đô Indriya bế xì yà tạ tì bì bế xì yô upa kà rì gò chê dù kiu tà tì hò tì bì y bế xì yà tạ tì sô yà đô Indriya bế xì yà tạ tì bì Ok, mà mê xì mẹ xì khu bù gió bì tòa bà bì nhà mà lo kiểu mình sử dụng nhất sĩ ở chỉ lý à nhìn tí xây cổ lễ phía xì đi nhìn tí xây này xin bỏ xin bè xì tất tay tía để cổ lễ phía xì đi nó bí đó ấy đi nhìn tí xây lễ đi ấy đi nhất sĩ sắc khu bật tà ra dục lễ đi khẩn nào đi bà xin Ok, ấy đi, ta cứ bắt đầu ra yoga đi, nhìn tin thế này xem bao xem bao thấy tất cả điều gì cũng thế này nhé, soi nhìn tất cả sự làm hồ lo, Indriya, hay là Pisya, tất cả số bì lo, biểu thị trên mặt chụp ba đi, ok, ya bì, làm như thế nào vậy, xem mà về phía gì, làm như thế về phía gì, cố gì, hay đi miền lo, nhân nào vô, ye lề mà. Tăng ưu khao cầm mà nà xì đế ạ chì yô kì. Ê đi ạ chì yô kì gà nè bì rò mà ạ xì em yô mô gô nhìn nàng dìm nè chì bà lì. Ê đi ạ chì yô kì gô bà lù khó lê sô yên sạc khu bà tà rà yô. Hò bì nà ạ đi sạc khu bà tà rà yô kì gào nì đế. Thà chà mô lù miên tì sạc lì tìn tìn xà xà chì bò rà lì. Ạ khu xì mà chì lại đà đò mì xì rù gô xì gô xì tì à nà nì chà lì. Tất cho anh chị phụ lý đi, tất cho anh chị phá lý đi, tất cho anh chị phụ lý đi, nhớ sổ mà thả ra đi, tất cho giữ viên lý đi chả thả đi, tất cho giữ viên lý đi xin thả đi. Em nhớ ta tất cho lấy bà đi, xem mà tuyên lý ra đi đi. Ít làm nhận tí xây bó, xem mà yên tình năng tình năng tù đi, đây là tí án nà nì chả đi, bất tù đi bà là, nhận tí xây lý, thiên thiên xa xa phía nì đi. Ok, sắc khu bà ta ra yêu khá lý, cao nì lô ta lý, khu lô nhận tí xây lý, thiên thiên xa xa phía ra mà hộp vô la. Thà cháu mô lô, hê đi sắc khu bà ta ra yục lì à hê. Ngà cao nì lô, nhìn tí dạy lì thiên thiên xa xa chín nì ra nó. Thà cháu mô lô ngà đi, mì nô nhìn tí dạy lì thiên thiên xa xa phía ảo lô. À sô tì à nè, ô chông nài nè, ảnh đô rì à, biết gì. Tù à lù nhớ bèo rè, hê đi yục lì à nì bì rô mà nhìn tí dạy lì tù à bèo nì ra. À kê yu, hê đi, vì em nhìn ai yêu nên sống sâu nhìn mẹ, mẹ nhìn nó bú sổ lô xe nhé. Xe mà bà tù rê xe nhìn mẹ mẹ tì, bà rê bèo nhìn mẹ mẹ tì, em nhớ đâm mẹ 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 tì, em nhớ đâm mẹ mẹ tì, bà mà quay quay bia bia tì mà, mà hốc đỏ bù bê. Nhìn tí dây thiên thiên xa xa mẹ phía đỏ bù lì. Bà bì bà bà lô lê sổ rõ, hê rì ạ chì yêu kì lì, kia xì nì lộ. Em nhìn ai yêu sống sâu nì lộ. À khu em nhìn ai yêu nên á lông cao nì lộ, nhìn tí dây kì lì đi, thiên thiên xa xa phía yà rì. Em nhìn ai yông đi, yếu đề ya. Nhìn tí xây đi, nàn đề ya. Ở đó, yếu ca nè bì rô mà nàn ngô. À sô đi ya nè ưu chô đà gô phá biệt xì lê. Ên rì ya biệt xì. Dạ bì nó. Ok. Ở đó, sắc khu bà tà rô yê chàng bì tà vi sô rô. Bất thang ngô sắc bì rô, phát chì chà bà sô. Nào, ọc tà bài phát bà mê. Đi đi khá chà yên xe mà lì. Bà thầm mát khu phát bì bì xuyên nó, nào lì gù gù zè tay phát tòa bì rò mà, xin bì rò mê nó. Bù xò bà mê xì, tò tên rì yà, tò tên rì bà tà rà yô nà ạ chì dì bì xì. Tò tà vì nhà nà tà tù yà xà, chà tì xì tò tà vì nhà nà tà á lạ gàng, tàn tàm bèo tà kà nè, thù tò tà vì nhà nà tà nì xì yuè phì gông tò, xì tà tè tì yà rù á lạ gàng, bì xì yô bè. Indriya bisiye na asoya do indriya bisiya tati phi bisayo upakare ko jesu pyu tat di ho ti phi i bisaya tati sacchi me kana indriya kana indri patara yo nakau eji di pisi
Kana winyana tatu yasa, nantise kana winyana ta alaka, tantam yotagane, to kana winyana tanishi yepikondo, tamaninsa, setate te yaru alaka, pisiyo pen, indriya pisiyena, asoya do indriya pisiya tatipi, pisiyo upakareko, jesu tutati, ho ti ki e, pisiya tati. Now to kutame, Saint Wendriya, Saint Wendri Patada Yosha Aji Di Piesi. Saywa Winyana Tatu Yasa, Yeti Say Saywa Winyana Ta Alakao, Napanyana Tami. Then Tambio Tukana, To Saywa Winyana Tani Shiwe Pikondo, Tamaninsa, Saytate Yaru Alakao, Pisiyo Pen. Indriya Pisiyena, Asoya do Indriya Pisiya Tatipi, Pisiyo Upakareko, Jesu Pudati, Ho Ti Pi, Pisiya Tati. The Kuwe Janorino. Kayindriya, Kayindri Patada Yoko Ejidi, Pisi. Kaya Winyana Tatu Yasa, Titi Se Kaya Winyana Ta Alakao, Tantam Yotkana, Pro Kaya Winyana Tani Shiwe Pikondo, Tamaninsa, Setate Yaru Alakao, Pisiyo Pen. Indriya Pisiyena, Asoya do Indriya Pisiya Tatipi, Pisiyo Upakareko, Jesu Pudati, Ho Ti Pi, Pisiya Tati. Yabishin. Mammy Sinyashi. A cook, Samane Rami Sidori, to do sell a bit of buzo like daddy, parile, Tota Batada, na eji, Kana Batada, nakao eji, Singwa Batada, sha eji, Kaya Batada, fu eji. Hopino, Samma Webchise, Rami Sido Webchise, Tota Batada, sore na ji lady, Alum Kami Jarino. Okay, Rajamolo na ji yo claim a peer pool, Kami rapite a dre. A cook jati say day, Tinti Shasha Piniare Mopula. Okay, Tajamolo, Heri Naji young lady, a cooksiama pioni at the nevo, Tinti Shasha Pi Anglo, so the yane ocho bide. A gave you na pinime, na lini me, na tiny me so ye, jati say, Tinti Shasha Pinai Mamma Hopushi. Do come be nilo, jati say, Tinti Shasha Piaramo, Heri Naji yoglia biori, hey. มากางปีนี่ลูกมีจ้าติเสยทินทินช้าๆผิดตาหลากว่าถ้าเจ้างากะมีงูอสูติยาเนี่ยอุชุทาดิติลาดิตัวไอ้ตันยอยไอ้ล่ะเจ้าหมูลูกตูดีบาเลยอินทรียาเปียสีแล้วตะคูนักเข้าอจีเลยเก้านี่ลูกนันติเสยทินทินช้าๆผิดตาตะคูตะชูนักเข้าอจีตาลิมาเก้าหนอวุโสยอันนั้นนี่บาดิติมาติรองลิอันนั้นนี่บาดิมาแค่ไหนหนอมาเกวียปยารองไอ้หนูมิวเล็บผิดตาดิโอเค แล้วแต่ค่ะชาอจีโยคลีก้าวนี่ลูกอย่าตาดิทินทินช้าๆผิดนี่นะแต่คันเดียนี่มาก้าวหนอวูนี่มาก้าวเนี่ยแข็งใจอย่าตาดิบาดีเลยติดขันแข็งลูกมาก้าวหนอวูนี่อย่าตาดิบาดีกวยๆเปียๆไม่ตีละชาชูนี่ละเนาะขันซ้าลูกไม่ได้ดิโลลีดิเลยผิดแต่ดิเจ้ามานี่มาเจ้ามานี่มาอาลุงหาแล้วก้าวนี่ละทินชานี่ละตูเนี่ยปะแต่ติใส่ดิหาเลยปอๆทินทินขึ้นไหนนะ โอเคပါရှင်အဲ့တော့ရှာအကြီးလေးကောင်းနေလို့အရသာချိုးရေနော်ချင်းနေနော်ငန်နေနော်စက်တယ်နော်ဖန်နေနော်ခါရေနော်အကုန်လုံးကွက်ကွက်ပြပြတိနေတာမဟုတ်ဘူးလားဒါကြောင့်ဟဲ့ဒီရှာအကြီးယုတ်ကလေးဟာစားတိစိတ်ကလေးကိုအစိုးတရားနဲ့အုပ်ချုပ်တယ်နောက်တစ်ခါကိုယ်အကြီးလေးကောင်းနေလို့ထီရာရီပူရာအေးရာရီမာရာပြော့ရာရီအကုန်လုံးတိတယ် တချို့ဓမ္မမင်းစင်များကိုအကြီးရုပ်ပြတ်သွားတာရှိတယ်လေဥပမာအဲ့ဒါလေးဖြန်းနေတို့လေးဖြတ်ပေးတို့ရှိတယ်မဟုတ်ဘူးလားကိုတချမ်းလေးဖြတ်သွားပြီဆိုရင်အဲ့ဒီကိုတချမ်းကိုဘယ်လောက်ထိတိတို့တို့မသိတော့ဘူးကျမကြားဘူးတာတော့မိဘုံနဲ့ကတ်တော့မသိဘူးလို့ပြောတာပဲအဲ့လိုမျိုးတော့ကြားဘူးလေနော်အဲ့တော့ဓမ္မမင်းစင်များအဲ့တော့ဘာလဲဆိုတော့လေကိုအကြီးရုပ်ပြတ်သွားတာပေါ့နော်အခုတချမ်းလေးဖြတ်သွားပ
nga kaung pe ni lo min no thi ti sai kle bu ra e ra nwe ra pyo ra ma ra chan na nu ra akon lo thin thin sha sha ti ni da mho phu la
ထာချမို့လို့ငါရဲ့ကိုယ်အခြေရုပ်လေးဒီမင်းတို့ကိုထိတိစိတ်ထင်ထင်ရှားရှားဖြစ်အောင်လုပ်ပေးနိုင်တဲ့စွမ်းရည်ရှိတယ်။ထာချမို့လို့ငါဒီမင်းတို့ကိုအစိုးတရားနဲ့အုပ်ချုပ်တဲ့ဣန္ဒြိယပစ္စည်းအနှစ်ချုပ်ပြန်ပြောမယ်စကုပတာရယုပ်လေးဒီယင်တိစိတ်ကိုသောတာပတာရယုပ်လေးဒီဇာတိစိတ်ကိုကာနာပတာရယုပ်လေးဒီနန္တိစိတ်ကိုစေဝပတာရယုပ်လေးဒီစာတိစိတ်ကို กายปตารายุคลีติทิฏฐิสิกโกทินทินชาชาဖြစ်အောင်လို့အစိုးတရားနဲ့အုပ်ချုပ်ပေးတာမို့အဲ့ဒီပတာရယုံ၅ပါးဒီအိန္ဒြိယပစ္စည်းရပြီနော်ဟုတ်ပြီဒါဆိုရင်နောက်တစ်ခုကိုသင်တော့မယ်အခုယုတ်အိန္ဒြိ၆ပါးရှိတယ်လို့သင်ထားတယ်တဲ့ကငါးပါးသင်ပြီးသားပါပြီတပါးသင်ပါမယ်တပါးကိုသင်ဖို့အတွက်အဲ့ဒီတပါးဘာလဲဆိုတာကိုစာအုပ်ဆက်ဖတ်ကြမယ်ပဋ္ဌာန်းစာအုပ်ကြည့်မယ်နော် ဒီမှာဖတ်တော့မယ်။သူကဆံမတင်မဲ့ဣန္ဒြိယပစ္စည်းတွေဟာနှစ်ခုမြောက်ဣန္ဒြိယပစ္စည်းဖြစ်ပါတယ်။နာမည်ကတော့ရူပဇီဝိတ္တိဒရိယ။ဟုတ်ကဲ့ရှင်ဖတ်ကြည့်မယ်နော်။ရူပဇီဝိတ္တိဒရိယရူပဇီဝိတ္တိဒရိယယုတ်ဇီဝိတ္တိဒရိတိပစ္စည်းကတ္တတာရူပနံ ကမ္မဇယုတ်တောအာပစ္စယုတ်ပံဣန္ဒြိယပစ္စည်းနာအစိုးရသောဣန္ဒြိယပစ္စယတတ္တိဖြင့်ပစ္စယောဥပါကာရကောကျေးဇူးပြုတတ်သည့်ဟောတိဖြစ်၏ပစ္စယတတ္တိ။ဒါဖြင့်ယေဒဗာမေရှင်များရဲ့အခုယုတ်ဇီဝိတ္တိဣန္ဒြိယကနေပြီးတော့တဲ့ကံကြောင့်ဖြစ်တဲ့ကမ္မဇယုတ်တွေကိုအစိုးတရားနဲ့အုပ်ချုပ်တယ်ဆိုတော့ဗမေဆွေတို့ ပထမမြတ်ဒေသနာတော်ကိုပူဇော်နေလို့စိတ်ဝင်စားလို့ဒါပထမကိုသင်ရတယ်အခုပထမနေ့မှာပါတာတွေကမသိတာတွေတော်တော်များတာပဲပူဇော်နေလို့ဒါဒီစာတွေကိုဒါတောက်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 နဲ့ပူဇော်နေတာအထဲမှာပါတဲ့အကြောင်းအရာတွေဟာသိဖို့ရန်ခက်ခဲလာတယ်ဒါတွေကိုသိဖို့ရန်ဆိုရင်အပြီးဓမ္မတတ်ထားမှသာလေဒီထဲမှာပါတဲ့အကြောင်းအရာတွေကိုခါခါနာနာသိနိုင်တာဖြစ်ပါတယ်ဒါကြောင့်အပြီးဓမ္မသည်သင်ကိုသင်ရမယ်သိကိုသ
ာဘာကိုပြောတာလဲဆိုတာကျမရဲ့တင်ထောက်ကူစာအုပ်ကလေးနဲ့ screen share ပေးပါတော့မယ်တင်ထောက်ကူစာအုပ်ကိုပြပေးမယ်နော်โอเคပါဓမ္မမင်းစင်များရှင်ဒီဘက်ကကမ္မဇယုတ်5ပါးဆိုတာကိုကြည့်မယ်เนาะကမ္မဇယုတ်5ပါးပထမဦးဆုံးပတာဒယုတ်5ပါးဒီပတာဒယုတ်5ပါးဒီဆ ्याम ဒီဘက်ကတင်လိုက်တဲ့ပတာဒယုတ်5ပါးပဲဖြစ်ပါလေနောက်တစ်ခါကြံတဲ့ယုတ်တွေကိုဖတ်မယ်เนาะပတာဒယုတ်5ပါးဒီဘက်ကတင်ပြီးသား5ပါးပါပြီးသားโอเคနောက်တစ်ကြံတဲ့ယုတ်တွေကတော့ဘာဝယုတ်2ပါးဟာတိယယုတ်2ပါးစီဝိတာယုတ်တပါအဲ့ဒါဒီအားလုံးဒီကမ္မဇယုတ်လို့ခေါ်ပါတယ်ဆောစောကပဋ္ဌာန်းထဲမှာပါတယ်လေယုတ်စီဝိတာကတဲ့ကမ္မဇယုတ်ဒီအားလုံးကိုစောင့်ရှောက်တယ်လို့ဆောစောကဖတ်လိုက်ရတယ်မဟုတ်ဘူးလားတန်းကြောင့်ဖြစ်တဲ့ကမ္မဇယုတ်ဒီကိုသူကစောင့်ရှောက်တယ်လို့ပြောတော့ဆရာမဓမ္မမင်းစင်တို့ကနေပြီးတော့မှဆရာမဒီကမ္မဇယုတ်ဆိုဘယ်ယုတ်ဒီလဲဘာသာယုတ်ပြောတာလဲသိဖို့ရဆရာမကမ္မဇယုတ်ဒီကိုရေတွက်ပြပေးခြင်းပဲဖြစ်တယ်ဟုတ်ကဲ့အဲ့ဒီတော့ဟဲ့လားအခုစောင့်ရှောက်မဲ့ယုတ်ဒီဘယ်ယုတ်လဲဆိုရင်ဆ ्याम အခုမြန်မာပြန်သိပင်ကိုတားပြီးထားမယ်ဇီဝိတာယုတ်တပါယုတ်တို့ဤအသက်ဟုတ်ပြီအဲ့ဒါအဲ့ဒီယုတ်ကအဲ့ဒီယုတ်ကနေပြီးတော့မှကံကြောင့်ဖြစ်တဲ့ကမ္မဇယုတ်လို့ခေါ်တယ်အဲ့ဒီယုတ်ကိုပါလုံးကိုပြန်ပြီးတော့မှစောင့်ရှောက်မှာဒါဖြစ်ရင်သူစောင့်ရှောက်မဲ့ယုတ်ထဲမှာပတာရယုတ်၅ပါးလဲပါတယ်ဘာဝယုတ်၂ပါးလဲပါတယ်ဟာတိယယုတ်၁ပါးလဲပါတယ်နောက်သူ့ကိုသူလည်းစောင့်ရှောက်တာပေါ့နော်အဲစောင့်ရှောက်တာဇီဝိတယုတ်တပါးလေးပါဒါဒီအားလုံးကိုဘာလို့ခေါ်လဲကမ္မဇယုတ်ဟုတ်ကဲ့ရှင်ဆရာမဒီမှာတွဲပြီးတော့သင်ပေးမယ်နော်ပထမဦးဆုံးကမ္မဇယုတ်၉ပါးတည်းကပတာဒယုတ်၅ပါးဖြစ်ပါတယ်စောစောကရှင်းထားပြီးသားသက္ခုပတာဒသောတပတာဒကာဏပတာဒဇိဝပတာဒကာယပတာဒသင်ပြီးသွားပြီနောက်တစ်ခုတက်မယ်ရှင်ဘာဝယုတ်၂ပါးဘာဝယုတ်နှစ်ပါးကတော့ဘာတွေလဲဆိုရင်အဋ္ဌိဘာဝပုံဘာဝဟုတ်ကဲ့အဋ္ဌိဘာဝပုံဘာဝဓမ္မမင်းစင်များရှင်အမျိုးသမီးတွေရဲ့ယုတ်ကိုအဋ္ဌိဘာဝယုတ်လို့ခေါ်ပါတယ်အမျိုးသားတွေရဲ့ယုတ်ကိုတော့
ပုံပါဝါယုတ်လို့ခေါ်ပါလေဆင်မရဲ့အတူတူပဲမဟုတ်ဘူးလားမဟုတ်ဘူးမတူဘဲကွဲပြားနေတာများကြီးပဲရှိတယ်ရှင်အမျိုးသမီးရဲ့ခန္ဓာကိုယ်အချိုးအဆက်အမျိုးသားရဲ့ခန္ဓာကိုယ်အချိုးဆက်မတူဘူးလေအဲ့ဒီလိုကွဲပြားနေတာကဘာတွေလဲဘာဝါယုတ်ချင်းကွဲပြားနေတယ်အမျိုးသမီးအတန်နဲ့အမျိုးသားအတန်နဲ့မတူဘူးရှင်ဥပမာအခုဆီယမကိုမျက်စိရှိမှမြင်တွေ့ရပြီဆီယမတန်ကိုကြားနေလို့ဒါအမျိုးသမီးတန်လို့ဓမ္မမိတ်ဆွေတို့ကပြောနိုင်နေဆိုပါစို့ဒါပေမဲ့ဆီယမရုပ်ကိုမမြင်ဘဲနဲ့ဆီယမတန်ကိုနားထောင်ပြီးတော့လဲအမျိုးသမီးတန်လို့သတ်မှတ်လို့ရတယ်လေဟုတ်တယ်မဟုတ်ဘူးလားဆီယမကအခုဒီဗီဒီယိုကိုပိတ်လိုက်မင်းဒီတိုင်းနဲ့စာတင်နေမယ်ဆိုပါစို့တချို့သောဆီယမတွေဒီလိုပဲလေအဲ့လားရုပ်အသွင်ကိုမပြဘဲနဲ့ဗီဒီယိုပိတ်ပြီးတော့ပဲတင်တာရှိတယ်ဗီဒီယိုနဲ့စာပဲပြပြီးတင်တာရှိတယ်ဒါပေမဲ့အတန်ထွက်လိုက်ပြီးဆိုတာနဲ့ဘောဒါဆရာတင်နေပါလားဒါဆရာမတင်နေပါလားကွဲပြားသွားပြီလေအဲ့ဒါဘာယုတ်လဲဘာဝယုတ်ကွဲပြားနေတာမတူဘူးချားနာတာဟုတ်ပြီနော်ဟုတ်ကဲ့ဥပမာဓမ္မမင်းစင်များအမျိုးသမီးနဲ့အမျိုးသားနဲ့ခန္ဓာကိုယ်အချိုးအဆက်တွေပါညာမတူဘူးလို့လည်းပြောထားတယ်လေအရှင်းမလိုက်ကရီးတစ်ခုချထားမယ်လိုက်ကရီးတစ်ခုအထဲထဲမှာဘယ်သူရှိရဆိုတာမသိရဘူးကဲအထဲထဲမှာရှိတဲ့သူကလက်ကလေးထုတ်ပြပါခြေထောက်လေးထုတ်ပြပါဆိုအထဲကသူကလေသူ့ကိုယ်လုံးကိုယ်ထဲဘာမှမပြဘူးเนาะလက်ကလေးပဲပြင်ထုတ်လာပြီခြေထောက်ကလေးပဲပြင်ထုတ်လာပြီအဲ့ဒီလက်နဲ့ခြေထောက်ကိုကြည့်လိုက်အမျိုးသမီးလက်လားအမျိုးသမီးရဲ့လက်ခြေလားအမျိုးသားရဲ့လက်ခြေလားကွဲကွဲပြားပြားသိလားမသိဘူးလားသိတယ်လေအဲ့ဒါဒီကစကွဲပြားလားမကွဲပြားဘူးလားကွဲပြားနေတယ်အဲ့ဒါဘာရုပ်လဲဘာဝရုပ်ရပြီเนาะအဲ့လိုလေးတွေလည်းကွဲပြားသေးတယ်။ဟုတ်ပြီနောက်တစ်ခုဆက်ပြောမယ်။နောက်တစ်ခါအိုးအဝေးကြီးကနေပြီးတော့မှတယောက်ယောက်လာနေပြီ။တက်တက်ကွဲကွဲတော့မမြင်ဘူး။ဒါပေမဲ့လှုပ်လီလှုပ်လဲသွားတာလာတာကိုကြည့်ပြီးတော့မှဩဒါအမျိုးသားတယောက်လာနေတာပဲ။ကြာကြာရရဟာလက်တွေပါလေလွှဲပြီးတော့ခြေထောက်တွေပါလေခြေလမ်းကျဲကြီးနဲ့ရှောက်နေပြီ။ဟောအဲ့လိုမျိုးနော်။အဲဒါဆိုရင်ယောက်ျားယောက်ျားဆက်ပြောတာနော်။ဟုတ်ပြီနောက်တစ်ခါကြားလို့ရှိရင်အဲ့ဘာဖြစ်လဲအဲ့လိုပဲခက်နှွဲ့နှွဲ့လေးပုံစံလေးနဲ့လာနေပြီဆိုရင်ဒါဟာဘာဖြစ်လဲအမျိုးသမီးဟလာမိန်းမဒီလိုပဲကွဲပြားတွားဟန်လာဟန်မာလေးကွဲတယ်အတန်မာလေးကွဲတယ်ခြေလက်ကိုအင်းကအစိတ်ပိုင်းညင်မာလေးကွဲတယ်နော်အဲ့ဒါလိုကွဲပြားခြားနာတာကိုဘာရုပ်လဲဘာဝရုပ်အမျိုးသမီးဆိုရင်အဋ္ဌိဘာဝရုပ်အမျိုးသားဆိုရင်ပုံဘာဝရုပ်ရပြီနော်ဟုတ်ကဲ့အဲ့ဒါတွေဒီကန့်ကြောင်ဖြစ်တော့ယုံတဲ့မှန်တာပေါ့မျိုးသမီးဖြစ်ရတာလဲကန့်ကြောင်ဖြစ်ရတာအမျိုးသားဖြစ်ရတာလဲကန့်ကြောင်ဖြစ်ရတာရပြီနော်ဒါကြောင့်မို့လို့ကန့်ကြောင်ဖြစ်တော့ယုံကိုကမ္မဇယုတ်ဒါဆိုရင်ဘာဝယုတ်နှစ်ပါးဒီကမ္မဇယုတ်ဆိုတာသိသွားပြီစောစောကပြောခဲ့တဲ့ပတာရယုတ်ငါးပါးဆရာမနဲ့တူတူဆိုကြည့်မယ်သက္ခုပတာဒါဒီမှာလေးထိုးပြမယ်နော်မိသွားမှာဆိုသက္ခုပတာဒါသောတာပတာဒါဌာနပတာဒါဇိဝါပတာဒါကာယပတာဒါအဲ့ဒီ၅ခုကလည်းကံကြောင့်ဖြစ်တာလေဒီမှာမြင်စမြာတချို့မျက်စိနဲ့ပတ်သက်ပြီးတော့အမြင်အာရုံနေသိကောင်းတယ်တချို့အမြင်အာရုံနေသိမကောင်းငငယ်လေးကမျက်မှန်အထူးကြီးနဲ့လည်းရှိတယ်တချို့အမြင်အာရုံနေဆုံးရှုံးပြီးတော့မွေးလာတာလည်းရှိတယ်ဟုတ်လားမဟုတ်ဘူးလားဒါကြောင့်မို့လို့ဟဲ့ဒီမြင်ရတယ်ဆိုတဲ့အကြည့်ရုပ်ကလေးကလည်းကံနေကွဲပြားတဲ့မြောက်အဲ့လိုကွဲပြားပြီးတော့ဖြစ်ပါလေ။တချို့နားမကြားဘူး၊မွေးခွာလာတာ။တချို့အကြအာယုံနေသိရင်ကောင်းနေ။တူတူလေးပြောလဲကြားတယ်။နော်။ဟောဒီလိုမျိုးတွေရှိနေ။ဒါတွေကလည်းကံနေမတူလို့ကွဲပြားတာလေ။စွန့်အနားမကြားချောင်းဆိုတာလည်းရှိပါလေ။ဘာဖြစ်လို့စွန့်အသွားတာလဲဆိုတော့နားမကြားလို့ရှိ။နားမကြားတော့ဘာတွေပြောနေလဲဆိုတာကိုမှတ်လို့မရတော့ဘူး။မှတ်လို့မရတော့စကားမပြောတတ်တော့ဘူး။ဒါကြောင့်မို့လို့စွန့်အသွားတာ။ရပြီနော်ဟုတ်ပြီအဲဆက်ပြောမယ်ဟဲ့လားနှာခေါင်းအကြီးရှာအကြီးပိုအကြီးအဲ့ဒါဒီအားလုံးနဲ့ကန့်ကြောင်ရတယ်ရုပ်တည်ပါပဲတယောက်နဲ့တယောက်မတူပါဘူးခြားနာပါလေကွဲပြားပါလေရှစ်ကမ္မဇာရုပ်တည်ကိုးပါးရှိတဲ့တည်းကဘယ်နှပါတင်ပြီးသွားပြီလဲခုနှစ်ပါတင်ပြီးသွားပြီအဲ့ဒီခုနှစ်ပါဒီပတာရယုံ၅ပါဘာဝယုံ၂ပါကျန်တာဆက်တင်ပြီးမယ်စကရင်ရှင်းမယ်နော်နောက်တစ်ခုကတော့ဟတ္တယယုတ်တပနှလုံးအကြည်ယုတ်ဟုတ်ကဲ့ဓမ္မမင်းစင်များရှင်နှလုံးအကြည်ယုတ်ဆိုတာက
当年的苦阿累，现在阿对嘛是耶，喏，第什么路喏？当年的苦阿累，所以现在嘛也比较美。哦，我都没有听呢喏，没有的米的耶，现在路还没听呢，没有大的嘛嘞，现在是的，没有的米的嘛嘞，现在是的。OK， 哎，你当年的苦阿累嘛是的，喏，那比如那路。นั่นลงอาซาชีนั่นลงเราไปไปมาเราชีดาบอโอเคป่ะเอริโรจะมาไม่เสียมยาฮัตติยาโยสุระนั่นลงอจิโยสุระไอ้นั่นลงมาเล็บแปะปีโรมาซีซีนี่เดตุยดีชีเดเอริตุยดีเดมาเดแต่เลสซอนเราชีเดอจิโยคลีแต่เลสซอนเราชีเดตุยเอริตุยมาอจิโยเดียบีนั่นนี่เดเอรากูบาลูขอเลสโอยฮัตติยาโยพอปีโนนั่นลงอจิโยฮัตติยาโยเซมารุรีบวัตคุซาไลบีปฏิตันดีตีไลบีสรุปเช่นยังปฐมาอุโซฮัลล่าดีสิสิตติตีเนอตุฮัตติยาโยสุระอตุดะวะผิดเดเอริฮัตติยาโยมาสิสิตติตีอะตวาบีรอตีเดมีเดตีมีบีรอผิดเดสราမျိုးကိုเซมารุซาบีมาลาบาลิฮัตติยาโยตะปาနှလုံးအကြည်ယုတ်ယာဘီနောက်တစ်ခုသားမေဇီဝိတယုတ်တပာယုတ်တော်ဤအသေးတဲ့မမေစင်များရုပ်မှာလည်းရုပ်သက်ရှိတယ်နာမှာလည်းနာမ်သက်ရှိတယ်ဆရာမတို့ရုပ်တွေကိုစောင့်ရှောက်ပေးထားတာဘာရုပ်လဲဆိုရင်ဇီဝိတယုတ်မမေစင်များရေခုချိန်မှာမျက်စိအမြင်အာယုံနေကောင်းနေတယ်တော့ကြအမြင်အာယုံနေမကောင်းတော့ဘူးပျက်စီးသွားပြီဆိုရင်အဲ့ဒီမျက်အဆက်ခုပတာရယုတ်ကိုဇီဝိတယုတ်ကမစောင့်ရှောက်တော့လို့လေဇီဝိတယုတ်စောင့်ရှောက်မှုကိမ့်မဲ့သွားပြီပျက်သွားဟုတ်ပြီနော်အခုနားကြတယ်တော်ကြနားမကြတော့ဘူးဇီဝိတယုံမဆောင်လျှောက်တော့လို့အခုကိုတချမ်းတည်သွားပြီမလုံနိုင်တော့ဘူးအဲ့ဒီတည်သွားတဲ့ကိုတချမ်းကိုအကြည်ယုတ်ကိုဇီဝိတယုံလို့ခေါ်တယ်ယုတ်အသက်ကမဆောင်လျှောက်တော့လို့ရပြီနော်ဒါကြောင့်မို့လို့ဇီဝိတယုံလို့ခေါ်တဲ့ယုတ်အသက်ဒီကံကြောင့်ဖြစ်တဲ့ကမ္မဇယုတ်ဒီဘသူတွေလဲပတာရယုတ်၅ပါးဘာဝယုတ်၂ပါးဟာတိယယုတ်၁ပါးအဲ့ဒါတွေကိုသူကနေဆောင်လျှောက်ပေးနေတာမို့အခုဆရာမတို့တွေကျမ်းမာနေတယ်နေကောင်းနေတယ်သွားနိုင်လားနိုင်လှုပ်ရှားနိုင်နေအကုန်လုံးပေါ့နော်ဟဲ့လားအကုန်လုံးပေါ့နော်ဟဲ့လားဆရာမတို့အခုပြောတဲ့ကမ္မစာယုတ်တွေနဲ့ပတ်သက်ပြီးတော့မှချွတ်ရင်းချက်မရှိဘဲနဲ့ကောင်းနေနိုင်ခြင်းပဲဖြစ်ပါလေတဲ့ဟုတ်ကဲ့တိတိရသွားပြီအဲ့ဒါဒီကန်းချောင်းဖြစ်တဲ့ကမ္မစာယုတ်တွေကိုသူဆောင်လျှောက်ပေးနိုင်တာမို့သူကနေအစိုးတရားအုပ်ချုပ်တာကိုรูปะชีวิตินทริยะรูปะဆိုတာကယုတ်ชีวิตะဆိုတာကဟဲ့လားယုတ်အသက်အင်ဒရိယဆိုတာကအစိုးရတာအဲ့ဒါကိုပေါင်းလိုက်တော့รูปะชีวิตินทริยะကဲပြီးသားပြီဟဲ့လားဒီယုတ်တမစယုတ်ဒီကိုဒီဆော့ဆော့ကပြောတယ်ชีวิตะယုတ်ကစောင့်ရှောက်တယ်ဆိုတဲ့ဒုတိယပိုက်ကလေးလည်းပြီးသားပြီပြီးသားပြီဆိုရင်နောက်တစ်ပိုက်တက်ကြမယ်ပဋ္ဌာန်းစာဥက္ကုစကရင်ရှင်းပါမယ်ရှင်နံပါတ်3ရောက်သွားပြီဆမ္မတ်တင်မဲ့ဣန္ဒြိယပစ္စည်းတွေကနံပါတ်3သဟဇာဣန္ဒြိယအတူတကွဖြစ်ခြင်းသဘောနဲ့ကျေးဇူးပြုတော်မယ်နော်အတူတူဖတ်ပါမယ်ရှင်အရူပိနောနံဖြစ်ကုန်သောဣန္ဒြိယစိတ်ဝေဒနာဇီဝိတ္တိဣန္ဒြိတတ္တဝရိယတတိဧကကတာပညာဟုဆိုအပ်သောဣန္ဒြိတို့သည်ပစ္စည်းဒါဖြင့်ဘယ်နှလုံးတော်လဲရည်ကြည့်မယ်ဆမ္မတ်နဲ့တူတူပြန်ရည်မယ်နော်စိတ်เวทนาชีวิตินทรีตัตตาวริยาตติเอกกตาปัญญาဆိုတော့၈လုံးအဲ့ဒီ၈လုံးဒီဘာတွေလဲဆိုတော့နံဣန္ဒြေတွေနံဣန္ဒြေတွေဆက်စောပြောတဲ့ယုတ်ဣန္ဒြေက၆ပါအခုနံဣန္ဒြေက၈ပါနံဣန္ဒြေတွေအကြောင်းကိုသင်တော့မယ်ဟုတ်ပြီနော်ဆက်ပူဇော်မယ်တံပြုတ်တကနံရှင်ရွေးဖြစ်ကုန်သောဓမ္မနင်စာစေတသိက်နံတရားတို့အား၎င်းတန်တံပြုတ်တကာနံထိုဣန္ဒြေတို့ကြောင့်ဖြစ်ကုန်သောစัจจိမေရူပနိသာစိတ်တစယုတ်ပဋိတန်တေကမ္မဇယုတ်တို့အား၎င်းပစ္စယုတ်ပံဣန္ဒြိယပစ္စယေနအစိုးရသောဣန္ဒြိယပစ္စယတတိတိပစ္စယောဥပကရကောကျေစုပြုတ်တတ်သည်ဟောတိဖြစ်၏ပစ္စယတတိเออဟုတ်ပါပြီဒါဆိုရင်အခုနံဣန္ဒြေဘယ်နှပါးကိုသင်တော့မှာလဲ၈ပါး၈ပါးကနေဘယ်သူတွေကိုစောင့်ရှောက်မှာလဲသူနဲ့ရှင်ဘောရှင်ဘက်ဖြစ်တဲ့
စိတ်တိတ်တေးနောက်တစ်ခါကြားလို့ရှိရင်အဲ့ဒီစိတ်စိတ်တိတ်ကြောင့်ဖြစ်တဲ့စိတ်တစားယုတ်နောက်ပဋိသင်္တေကမ္မစယုတ်တို့ကိုအစိုးတရားနဲ့အုပ်ချုပ်တဲ့အကြောင်းကိုတင်မာဒီနအင်္ဂလိပ်ရှိပါပဲဖြစ်ပါတယ်အဲ့ဒါကိုတင်ဖို့ရာဆေမဂပါဠိကိုစကရင်ရှိပြရမယ်ဆိုလို့ရှိရင်ပါဠိကိုစကရင်ရှိပြရမယ်ဆိုလို့ရှိရင်ဆေမရဲ့တင်ထောက်ကိုမှတ်စုလေးနဲ့စကရင်ရှိပြရမှာဖြစ်ပါတယ
ယုတ်အင်္ဂရီ6ပါသင်ပြီးသွားပြီရှင်အောက်မှာဆက်ကြည့်မယ်နန်အင်္ဂရီ10ပါဟုတ်ပြီနော်နန်အင်္ဂရီ10ပါဥဇောပါမေနန်အင်္ဂရီ10ပါဆိုသည်မှာစိတ်ဝေဒနာဧကကတ္တာဇီဝိတ္တန္တရိဝရိယတတ္တာတတိပညာဟုတ်ပြီနော်စုစုပေါင်းဘယ်နှပါလဲ10ပါအဲ့ဒီ10ပါတွေမှာဓမ္မမင်းစင်များတည်ထားဖို့ရာစိတ်တစ်ခုပဲစိတ်အဲ့ဒီစိတ်ကလွဲလို့ចန္တာတွေအားလုံးဒီစိတ်တသိတ်တည်းကြီးပဲရှင်ဟုတ်ကဲ့မမင်းစင်များလိုက်ပါပူဇော်ပေးပါစိတ်ဆိုသည်မှာအာယုံကိုတိတတ်သောရအောင်ယူတတ်သောသဘောတရားပူဇော်ပါရှင်စိတ်ဆိုသည်မှာအာယုံကိုတိတတ်သောရအောင်ယူတတ်သောသဘောတရားအခုဆရာမစိတ်အကြောင်းပြောပြသွားပြီကျန်တာတွေကဘာလို့ပြောထားလဲစေတသိက်စေတသိက်ကိုလိုက်ဆိုပါရှင်စေတသိက်ဆိုသည်မှာစိတ်၌မိတွယ်စိတ်ကိုချဲ့လဲသောသဘောတရားဆိုကြည့်ပါစေတသိက်ဆိုသည်မှာစိတ်၌မိတွယ်စိတ်ကိုချဲ့လဲသောသဘောတရားဟုတ်ပြီဓမ္မမင်းစင်များဒါပြင်းရင်အခုပထမတကြောင် highlight ထားတာကလွယ်ပြီကြံတဲ့အကြောင်းနေအားလုံးဒီစိတ်တသိက်တွေဖြစ်တယ်အဲ့ဒီစိတ်တသိက်တွေဘယ်သူ့ကိုလာရှင်မှာလဲစိတ်မှာလာပြီးတော့ရှင်မယ်လာရှင်တဲ့စိတ်တသိက်တွေမကောင်းမှုဆိုရင်ဘာစိတ်ပြောင်းသွားမှာလဲအကုသိုလ်စိတ်လာရှင်တဲ့စိတ်တသိက်တွေကောင်းနေဆိုရင်ဘာစိတ်ပြောင်းသွားမှာလဲကုသိုလ်စိတ်စေတသိက်ရဲ့ရှင်တဲ့ပုံမှာမူတည်ပြီးတော့ကုသိုလ်အကုသိုလ်စိတ်အနေနဲ့ပြောင်းလဲသွားမယ်။ဟုတ်ကဲ့။ဓမ္မမိတ်ဆွေများရှင်။ဆရာမကဓမ္မမိတ်ဆွေတို့ကိုပြောပြထားပါတယ်။ဒီဆရာမတို့တွေမှာနန်းနန်းနန်းနဲ့ပြောနေတာဒီနန်းချင်းတက်တက်ပဲမဟုတ်ဘူး။ဟဲ့လား။စိတ်လဲပါတယ်စေတသိက်လဲပါတယ်။နန်းလို့ပြောလိုက်တာနဲ့ဟဲ့လား။ဒီစိတ်နဲ့စေတသိက်နဲ့အတူတွဲပြီးတော့မှဖြစ်တာကိုနန်းလို့ခေါ်ရတယ်။အဲ့တော့အဲ့ဒီနန္တရားတွေကောင်းဤဆိုဤမျိုးမျိုးပြောင်းလဲနေခြင်းဒီလာပြီးရှင်တွဲနေတဲ့စေတသိက်တွေရဲ့အစိုးအကောင်းပေါ်မှာမူတည်ပြီးတော့ပြောင်းလဲခြင်းပဲဖြစ်ပါတယ်။ဒီထိနားလည်ထားပြီเนาะနားလည်ထားပြီဆိုရင်စိတ်သည်ဟဲ့လားစိတ်သည်အာယုံကိုတိတတ်တဲ့သဘောစေတသိက်သည်52ပါးရှိပြီးတော့အဲ့ဒီ52ပါးလုံးဒီအနှစ်အဋ္ဌပေတွေလည်းမတူဘူးလောက်ဆောင်မှုတွေလည်းမတူဘူးအဲ့ဒီစေတသိက်တွေလာရှင်တဲ့စိတ်တွေဒီအမျိုးမျိုးဟဲ့လားပြောင်းလဲရပုံနဲ့ပတ်သက်ပြီးတော့မှာပေါ့နော်ဟုတ်လားအရင်ကဘယ်လိုမျိုးလေးတွေပြောခဲ့လဲဆိုလို့ရှိရင်စိတ်ဆိုးစိတ်ပုတ်စိတ်ယုတ်ဖြစ်တာစိတ်ဖြူစိတ်သက်နောက်စိတ်ကောင်းစိတ်မြတ်ကလေးတွေဖြစ်တာအဲ့လိုမျိုးလေးတွေလည်းဆရာမကပြောပြခဲ့ပူးတယ်ဒီစိတ်တွေစေတသိက်တွေအဲ့လောက်များများဆောက်ဆန်းရှိပြီမဲ့လေအင်္ဂရီရတာအစိုးတရားအုပ်ချုပ်နိုင်တာဒီနေ့တင်မဲ့10ပါးပဲရှိတယ်ဒီမြတ်စွာဘုရားရှင်ကနေစိတ်စေတသိက်တွေအများကြီးရှိတဲ့တဲကနေဒီ10ပါးကိုဆွဲထုတ်လိုက်ပြီးတော့ဒီ10ပါးကသာလျှင်အစိုးတရားနဲ့အုပ်ချုပ်နိုင်တဲ့အိန္ဒြိယပစ္စည်းထိုက်တယ်ဆိုပြီးတော့မှအဲ့ဒီမှာဟောကြားထားခြင်းဖြစ်ပါတယ်အဲ့ဒီ10ပါးကိုအစအဆုံးပြန်လေ့လာမယ်အဲ့တော့စိတ်စေတသိက်တိုင်းအိန္ဒြိယပစ္စည်းမရဘူးအိန္ဒြိယပစ္စည်းရတာဒါဒီပဲရှိရဲဆိုတာကိုအရင်ပြောပြပေးတာဟုတ်ပြီနော်သောဗမေဝေဒနာအာယုံဤရတာကိုခံစားခြင်းတဘောဧကကတာအာယုံတစ်ခုလေး၌တည်တန့်ခြင်းတည်ကြည်ခြင်းတဘောဇီဝိတ္တရေရှင်ဘက်နန္တရားတို့ကိုစောင့်ရှောက်ခြင်းတဘောဝရိယရှင်ဘက်တရားတို့ကိုထောက်ပံ့ခံခန့်စေခြင်းတဘောတတ္တာယရဏ၃ပါးနှင့်ကံကံဤကျိုးကိုယုံကြည်ခြင်းတဘောတတိကုသိုလ်ဆံရာတို့ကိုအမှန်ရခြင်းမမေ့လျော့ခြင်းတဘောပညာထူးထူးပြပြတည်ခြင်းတဘောဟုတ်ပြီနော်တတိယတာနားထောင်ပြီးနော်ဆရာမစာကိုပြရင်းနဲ့ပြောပေးသွားပါမယ်
အခုချိန်မှာကုသိုလ်စိတ်အကုသိုလ်စိတ်ဆိုတာခဏတည်းဝေဒနာကနေစပြီးတော့ပြောတော့မယ်အခုဆံမတို့ဓမ္မမိတ်ဆွေတို့ကိုစီဟဲ့လားကြုံတွေ့နေတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပဲပြောတော့မယ်ဓမ္မမိတ်ဆွေများရှင်ဆံမတင်ကြားပေးနေတယ်မဟုတ်ဘူးလားနားထောင်နေတယ်ကြည်နေတယ်ဓမ္မမိတ်ဆွေတို့ခံစားချက်တွေမတူဘူးရှင်တချို့သောသူတွေသည်ဝမ်းမြောက်ဝမ်းသာနဲ့တင်ယူနေရင်ဘာဝေဒနာလဲတောမနတ်တဝေဒနာတချို့သောသူတွေသည်အလေအလက်ပုံမှန်စိတ်နဲ့ပဲတည်ယူနေရင်ဥပိ္ပခာဝေဒနာအဲ့ဒါလိုခံစားမှုလေးတွေမတူတတ်ဘူးเนาะအဲ့ဒါကိုဘာလို့ခေါ်လဲဝေဒနာနောက်တစ်ခုတက်မယ်ဧကကတအာယုန်တစ်ခုထဲ၌တည်တန့်ခြင်းတည်ကြည်ခြင်းတဘောအခုဆရာမသင်ပေးတဲ့စာအပေါ်မှာစိတ်ကလေးတည်နေတယ်တဘောတပါးတွေမလွင်ဘူးဒီအာယုန်မှဒီအာယုန်ပဲဖြစ်နေတယ်ဆိုရင်ဧကကတကြတာပေါ့ဒီလိုမှမဟုတ်ဘူးဆိုရင်ဧကကတာမကြဘူးပေါ့နောက်တစ်ခုတက်မယ်ဇီဝိတ္တိန်တွေရှင်ဘက်နန္တရားတို့ကိုစောင့်ရှောက်ခြင်းတဘောသူကတော့နန်အသက်လို့ခေါ်တယ်ရုပ်မှလည်းအသက်ရှင်တယ်လို့နန်မှလည်းအသက်ရှိတယ်အခုဟဲ့လားသူနဲ့ရှင်ဘောရှင်ဘက်ဖြစ်တဲ့ဒီစိတ်တွေစိတ်တိတ်တွေကိုသူကစောင့်ရှောက်ပြီးနေတာအဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ဇီဝိတ္တိန်တွေဟုတ်ကဲ့နောက်တစ်ခုတက်မယ်ဝရိယရှင်ပတ္တရားတို့ကိုထောက်ပံ့ခိုင်ခန့်စေခြင်းတဘောဓမ္မမိတ်ဆွေများရင်တင်နှန်းချိန်က2နာရီလောက်တနာရီခွဲပေါ့နော်တနာရီခွဲလောက်ကြာတယ်အဲ့ဒါကိုဒီတနေရာမှာပဲထိုင်ပြီးတော့မှတဆိုင်မှတ်မှတ်နဲ့စူးစမ်းတင်ရတာမဟုတ်ဘူးလားပြင်ရင်များဓမ္မမိတ်ဆွေတို့ကထားလိုက်ထိုင်လိုက်ပို့သွားလိုက်ဒီသားလိုက်နော်အစာကိုကြိတ်လိုက်မကြိတ်လိုက်လို့နေဆိုဒါဝရိယယော့နေတယ်လို့ခေါ်တယ်ဝရိယယော့နေတယ်ဆိုလို့ရှိရင်ဘာမစီလို့ရတဲ့တော့မရတော့ဘူးတိတင်တဲ့တော့မတိတော့ဘူးတလူလေးဖြစ်သွားတတ်တယ်ဒါကြောင့်မို့လို့မိမိအိမ်မှာမိမိတင်ရတယ်ဆိုပေမဲ့လေဝရိယထည့်ပြီးတော့မှတဆိုင်မှတ်မှတ်တင်ဖို့လိုပါတယ်ရှင်နောက်တစ်ခုတတ္တယရဏ၃ပါးနဲ့ကံကံရဲ့ကျိုးကိုယုံကြည်ခြင်းတဘောအခုယရဏ၃ပါးတွေကဖရာယရဏကိုတော့အကုန်လုံးယုံကြည်ပြီးသားတရားယရဏကိုလည်းတည်တည်ချာချာယုံဖို့လိုတယ်ဆရာမတင်နေတဲ့ပြောနေတဲ့အကြောင်းအရာတွေကိုနားထောင်ပြီးဟုတ်ဟုတ်ပါမလားဖြစ်နိုင်ပါမလားတန်တရားတွေဝင်ခဲ့တယ်ဆိုရင်တတ္တာတွေယော့သွားပြီပေါ့ဟုတ်ပြီနော်အဲ့လိုမျိုးမဟုတ်ဘဲနဲ့ဟဲ့လားယုံယုံကြည်ကြည်နဲ့ပဲလေ့လာပါသင်ယူပါနားကြားပါတတ္တာကဲဓမ္မမိတ်ဆွေများရှင်အဲ့ဒီတဲကမှကိုကနေပြီးတော့အပိဓမ္မာတွေကိုမတင်ထားဘူးတော့ဒီစကလုံးနေစာတွေနဲ့ပတ်သက်ပြီးနားမလည်ပဲနဲ့စိတ်ပြန့်လွင့်တာမျိုးလေးတွေလည်းဖြစ်တတ်တယ်ဒါပေမဲ့ဒီတစ်ခေါက်နားထောင်ထားရင်ဒုတိယတစ်ခေါက်တတိယတစ်ခေါက်သရုပ်ထတစ်ခေါက်တည်ကြရင်အားလုံးပုံမနားလေသဘောပေါက်သွားနိုင်ပါလေအစမှာတော့လူတိုင်းလူတိုင်းဒီလိုပဲဖြစ်တတ်ပါတယ်ဒါကြောင့်မို့လို့တတ္တတရားထက်ထက်တန်တန်နဲ့ပဲလေ့လာပါလို့တိုက်တွန်းပြရစေနောက်တစ်ခုသွားမယ်တတိကုသိုလ်ဆံရာတို့ကိုအမှတ်ရခြင်းမမိော့ခြင်းသဘောပထန်းတင်တန်းတပတ်မှ3ရက်ရှိတယ်အဲ့ဒီ3ရက်ဒီ3နာရီ15လောက်ကနေစတင်နေ9နာရီလောက်ထိငါတို့တွေမပြတ်မကွက်နဲ့ကြိုးကြိုးဆဆတက်မယ်ဒါတတိရှိတာပေါ့တချို့တော့သူတွေဟဲဒီတစ်ပတ်တောင်မတက်လိုက်ရဘူးမေ့သွားပြီအဲ့ဒါဘာဖြစ်သွားလဲတတိလွတ်သွားတာဟဲဒီနေ့တင်နှန်းရှိတာမေ့သွားတယ်မေ့ပြီးတော့ငါထားကိုလုံမိနေလိုက်တယ်တင်နှန်းတော့လွတ်သွားပါပြီနော်အဲ့ဒါဘာဖြစ်သွားတာလဲတတိလွတ်သွားတာဟုတ်ပြီနော်ဒါကြောင့်တတိကလည်းအင်မတန်ရေးကြည့်ပါတယ်တတိဒီကုသိုလ်ဆံရာတို့ကိုအမှတ်ရခြင်းလို့ပြောတာနော်ဓမ္မမင်းစင်များဟဲ့လားဥပမာပေါ့မကောင်းတဲ့ဒုစရိုက်တွေတဲကခိုးဖို့ပွက်ဖို့လိမ်ဖို့ညာဖို့မဟုတ်တာလုပ်ဖို့เนาะဟဲ့လားအဲ့ဒါတွေကိုတတိရနေတယ်ဆိုရင်တော့အဲ့ဒါတတိလို့မခေါ်ဘူးဟုတ်ပြီเนาะအဲ့ဒါတော့မှတ်သားမှုကောင်းတဲ့တင်ညာလို့ပဲပြောပါမယ်တတိဆိုတာကောင်းတဲ့ဘက်မှာပဲသုံးရမယ်ရှင်နောက်တစ်ခုပညာအထူးထူးပြားပြားသိခြင်း၌အစိုးရခြင်းတဘောဟုတ်ကဲ့ဓမ္မမင်းစင်များရှင်တင့်တင့်တင့်ထိုက်တဲ့ကုသိုလ်အကုသိုလ်အပိဓမ္မာပဋ္ဌာန်းဆံမတို့ပို့ချတင်ကြပေးနေတဲ့တင်ကန်းစာအဲ့ဒါဒီပုံမှာတရက်ထက်တရက်တနေ့ထက်တနေ့ပုံမနားလည်လာပြီးသဘောပေါက်လာပြီးကွဲပြားလာပြီးခွဲခြားပြီးနားလည်လာပြီးအဲ့ဒါဘာတွေတက်လာတာလဲပညာတွေတက်လာတာရပြီနော်ဟုတ်ကဲ့စိတ်စိတ်တသိမ့်တွေအများကြီးရှိတဲ့နေရာမှာဖျားရှင်သည်ဣန္ဒြိယပစ္စည်းထိုက်တာဒီစွတ်စွတ်ပေါင်းဒီ၈ပါးပဲရှိတယ်တဲ့ဒီ၈ပါးသည်သူနဲ့ဆံရရုပ်တည်နေတဲ့ကိုအစိုးတရားနဲ့အုပ်ချုပ်တဲ့အကြောင်းကိုလေးလာတင်ယူရပါမယ်ရှင်။ဒါဆိုရင်ဆရာမတို့တွေစက်ကြည့်မယ်။ပထမဦးဆုံးရုပ်ဣန္ဒြေ6ပါးဆရာမတင်ပြီးသွားပြီ။ဒါကြောင့်မို့လို့ဒါလေးကိုထားခဲ့လိုက်တော့မယ်။စက်ကြော်သွားမယ်။ခဏလေးနော်။အဲ့တော့
ဒီမှာကြည့်လိုက်မယ်ဆိုရင်အပေါ်ကပတာဒယုံ၅ပါးသည်ယုတ်တရားနောက်ထပ်မြင်သိစိတ်ကြားသိစိတ်တွေကိုအစိုးရတာမို့အဲ့ဒါဒီသည်နံတရားယုတ်ကနေနံကိုကျေစုပြုတာပါနောက်တစ်ခုသွားမယ်ဇီဝိတယုတ်တပါဆဆဝတင်လိုက်တဲ့ယုတ်အသက်နော်သူ့နာမည်ကရူပဇီဝိတိန်ရူပဇီဝိတိန်ဒရီအဲ့ဒီယုတ်ကနေပြီးတော့ကမ္မစယုတ်တွေကိုအုပ်ချုပ်တာဘသူတွေလဲဆ iam တင်ပြီးသားပတာဒယုတ်၅ပါးဘာဝယုတ်နှစ်ပါးဟာတရားယုတ်တစ်ပါးဟုတ်ပြီเนาะအဲ့ဒါတွေကိုသူကနေအစိုးတရားနဲ့အုပ်ချုပ်ပေးတာသူကနေပြီးအစိုးတရားအုပ်ချုပ်ပေးလို့သူပိုင်သူဆိုင်တာမဟုတ်လို့သူဆောက်ရှောက်မှုကိုခံရလို့ဒါတွေအားလုံးဒီကောင်းနေတာပေါ့အဲ့တော့သူဆောက်ရှောက်မှုမခံရရင်ဒီဘက်ကယုတ်တရားပြတ်သွားမယ်เนาะယုတ်ကနေယုတ်ကိုကျေစုပြုတာပါရှင်ဒါလေးလည်းပြီးသွားပြီနောက်တစ်ခုတက်မယ်เนาะနာအင်ဒရီ၈ပါးအခုဆရာမပြောနေတဲ့နာအင်္ဂလိပ်၈ပါးပါရှင်။ကြည့်မယ်ဘသူတွေလဲဆဆပူဇော်ခဲ့တဲ့စိတ်ဝေဒနာဧကကတာဇီဝိတ္တိန်တွေဝရိယတတ္တသတိပညာစုစုပေါင်း၈ပါးရှိတယ်။အဲ့ဒီ၈ပါးကနေအစိုးတရားနဲ့အုပ်ချုပ်ပေးတာ။ကောင်းတဲ့သဘောနဲ့အစိုးတရားအုပ်ချုပ်တာလည်းရှိတယ်။မကောင်းတဲ့သဘောနဲ့အစိုးတရားအုပ်ချုပ်တာလည်းရှိတယ်။မကောင်းတဲ့သဘောနဲ့အုပ်ချုပ်တဲ့ဆိုရင်ဘာတွေဖြစ်မှလဲ။အကုသို့အကုသို့အကုသို့စိတ်စေတသိက်စိတ်တစားယုတ်ဒါပဲဖြစ်မယ်เนาะမကောင်းတဲ့သဘောနဲ့အစိုးတရားအကုသို့စိတ်စေတသိက်ဟုတ်ပြီနောက်ပြီးလို့ရှိရင်ဒီဘက်ကစိတ်တစားယုတ်ကုသို့သဘောနဲ့အစိုးတရားအုပ်ချုပ်မယ်ကုသို့သဘောနဲ့အစိုးတရားအုပ်ချုပ်မယ်ဆိုလို့ရှိရင်ကုသို့စိတ်စေတသိက်စိတ်တစားယုတ်ဖြစ်မယ်ရပြီเนาะဒီဘက်ကကောင်းမကောင်းပေါ်မှာမူတည်ပြီးတော့ဒီဘက်ကကုသိုလ်အကုသိုလ်တွေဖြစ်သွားတယ်။စိတ်စိတ်တသိမ့်ဆိုတာကနံစိတ်တဆဆိုစိတ်တဆယုတ်ဆိုတာကယုတ်။ဒါကြောင့်မို့လို့အကျိုးတရားဒီနံနဲ့ယုတ်အကျိုးတရားဟုတ်ပြီနော်အကျိုးတရားဒီနံနဲ့ယုတ်အကျိုးတရားလေးကိုအရင်တားလိုက်မယ်နော်။နောက်ဒီဘက်ကအကြောင်းတရားဆရာမပြောတဲ့နံအင်ဒူရီတရားပါတယ်လေနံတရားဒီဟုတ်ပြီနော်ကဲရပါပြီ။ဒါတဆိုရင်ရွာမင်းစီတို့ကဒီတိုင်းဆိုရင်ဟလာသဘောပေါက်ဖို့ရန်ခက်တယ်ဆ iam မရေဘလို့ကုသိုလ်လဲဘလို့အကုသိုလ်လဲသဘောပေါက်အောင်လို့ဆ iam မဓမ္မပဒဝိထုလေးပြောပြတော့မယ်ပြီးတော့မှဓမ္မမင်းစီတို့တရုပ်ခွဲကြည့်လို့ရပါတယ်ရှင်ရွာမင်းစီများဆ iam မပြောမယ့်အကြောင်းအရာလေးကိုနားထောင်ကြည့်ပါနော်ဘုရားရှင်လက်ထက်တုန်းကတာဝိထိညွတ်ပါလေလေသမားတူပါလေထုံပြီးတော့မှသူကနွားတွေကိုစကြက်ကိုလွှတ်ထားလိုက်တာလွှတ်ထားပြီးတော့မှပြီးလဲပြီးတော့သူလဲနာနွားတွေကိုပြန်ခေါ်မယ်လဲလို့ကောရှာလို့မတွေ့တော့ဘူးရှာရင်းနဲ့မျက်စိလဲပြီးဖះကြောင်းနာကိုယောက်လာတယ်တဲ့ဇေတဝန်ကြောင်းနာကိုယောက်လာတယ်နွားတွေများဒီနားယောက်နေမလားပေါ့နော်ဝင်ရှာရင်းနဲ့ယောက်နေကင်း12နာရီနေကလဲဘူးနွားပြောက်တာကလဲမတွေ့ဘိုက်ကလဲရမ်းစာနေတော့စွန်းစားကောင်ကိုဝင်ပြီးတော့ရန်တော်ရီစီမှာပေါ့နော်တပြည့်တော်ပိုက်စားလို့တပြည့်တော်ကိုစွန်ဟင်စွန်ထမင်းလေးတွေများကျွင်းချန်နေဆိုရင်လည်းဆော့မှာဆိုပြီးတော့သူကရှောက်တော့ရန်တော်ရီလာပါလာပါတကားကြီးဒီမှာအများကြီးရှိပါတယ်ဆိုပြီးတော့မှသူ့ကိုကြွေးတယ်တဲ့ဟာဒီမှာမိစင်များထမင်းစပွဲဝိုင်းမှာဟင်ပွဲတွေကဆုံးနေတာပဲအသားငါတီးရွက်ပေါ့နော်မျိုးစုံကိုကြည့်ပြီးတော့အာရပါရပိုက်စားစားနဲ့စားစားလို့လည်းတိတ်ကောင်းတာပဲအာဟင်းနေရလေအဲ့လိုစီပြန်နေပေါ့နော်တကယ်ကိုစားလို့ကောင်းနေအရသာရှိတာလေစားပြီးဘိုက်ဝါးသွားတော့စဉ်းစားတယ်อืมငါကသာဗုဒ္ဓသာသနာတော်ကိုကြီးညိုကူးခွေခြင်းမရှိလို့တကယ်တမ်းကျတော့မြို့လေးရွာလေးမှာကြီးညိုကူးခွေတဲ့သူတွေကအများကြီးအဲ့တော့သူတို့ရဲ့စားအုပ်စားပြအကောင်းအမွန်တွေကိုကြီးပဲဒီလိုမျိုးเจ้าကိုလှူဒန်းထားတာเจ้ามาဆိုပြည်စုံလိုက်တာအခုယဟန်တော်တွေဖုံးပေးပြီးတာတော့မှအများကြီးပူရှံနေသေးတယ်အမှားတော့တနေ့တနေ့နွားနှစ်ကောင်နဲ့လေထဲမှာအဲ့ဒီမှာဖက်ပြီးတော့မှယုံနေလိုက်ရတာစားရတဲ့ထမင်းရတယ်မတည်ထမင်းမတည်ဟင်းလေးပဲယဟန်ဘဝနဲ့ငါဘဝနဲ့ကွာလိုက်တာနော်အကယ်၍သာငါယဟန်ဘဝကိုသာပြောင်းမယ်ဆိုရင်နေ့တိုင်းနေ့တိုင်းဒီလိုစီဥထောက်ပတ်အကောင်းမွန်နေကိုစားရမှာပဲဆိုပြီးတော့မှစဉ်းစားမိတယ်တဲ့အဲ့တော့ယဟန်ဘဝကိုသာပြောင်းခြင်းစိတ်ဖြစ်နေဘာဖြစ်လို့လဲအစားတောင်းကြောင်ပေါ့နော်ဓမ္မမင်းစီများဘဝလည်းအရင်ပင်မနာကိုဆင်းရဲတာကိုဒီမှာကျတော့ဒီလိုမျိုးစားရတယ်ဆိုပြီးတော့သူ့ရဲ့အတွေးအမြင်အဲ့လိုမျိုးဒ
ဒါပေမဲ့ယဟန်ဝတ်တဲ့သူတွေဟာဒီလိုတွင်းညင်နေဝတ်ကြတာမဟုတ်ဘူး။သာသနာတော်ကိုကြည်ညိုလို့သာသနာတော်ရဲ့အစုံအမအတိုင်းလိုက်နာကျင့်သုံးလို့တကယ်လဲလိုက်နာကျင့်သုံးပြီးနေထိုင်တာကိုလူတွေကကြည်ညိုပြီးတော့လှုံ့ချတန်းကြတာမဟုတ်ဘူးလား။ဒါလိုမျိုးလေဒါပေမဲ့ तू ကတော့ဒီအတွင်းနဲ့ပေါ့နော်စဉ်းစားတယ်။နောက်လည်းပြီးရောအိမ်ကမျိုးသမီးကိုသွားပြီးမြင်ရအောင်တော့ဘသူသူ့ကိုဘသူများလှုပ်ကျွေးမလဲဆိုစဉ်းစားလိုက်တယ်။ကိစ္စမရှိပါဘူးရောက်ခမအမေကြီးရှိသေးတာပဲငါမရှိတော့နဲ့သူ့အမေကသူ့သမီးကိုကျွေးမှာပေါ့ဆိုပြီးတော့ဓမ္မမိတ်ဆွေများကြီးအိမ်တော်မပြောင်းတော့ဘူးရှင်ချက်ချင်းမဲ့လေအဲ့ဒီမှာလေတပည့်တော်ယဟန်ဝတ်ပြရစီယဟန်ဝတ်ချင်လာပါလေဆိုအတင်းပြောတော့တာပဲပြောလဲပြောပါယဟန်တော်ကြီးကနေပြီးတော့မှသာသနာတော်ကိုကြီးညိုလို့ဝတ်တယ်ပဲထင်ပြီးတော့ဝတ်ပေးလိုက်တယ်ဓမ္မမိတ်ဆွေများဝတ်ပေးလိုက်တော့နေ့တိုင်းပေါ့နော်အဲ့ဒီမှာသူကောင်းမွန်တဲ့ဆုံးခဲပွဲပေါ်စဉ်လေးကိုသူစားသုံးရတယ်။ဒါပေမဲ့လေသမားပြီးပြီးအကျံပရန်လဲခံနိုင်တဲ့သူပြီးပြီးဝေယဝဆတ်မှာတော့လက်မနေဘူးရှင့်။ယဟန်တော်ရဲ့ဝေယဝဆတ်အကုန်လုံးတယ်။ကျောင်းရဲ့ဝေယဝဆတ်ကိုအကုန်လုံးလုံးတယ်။အဲ့ဒီတော့ကျောင်းကယဟန်တော်ကြီးကသဘောကျတာပေါ့နော်။ဝေယဝဆတ်ပိုင်းမှာနောက်ပြန်လှည့်မကြည့်ရဘူးဆိုပြီးတော့သဘောကျပါတယ်။သဘောကျရရင်အဲ့လိုနဲ့ပဲသူလဲဟဲ့လားဒီနေ့တခြားပေါ့အစီအသားတိုးပြီးတော့ဝါဖြိုးလာတယ်လေ။ဘာလဲဝါဖြူလောင်းအိမ်ရဇနီးကိုတတိယပါလေရောအဲတတိလည်းရအောင်လူဖက်ပါလေရောလူဖက်ပြီးတော့အိမ်ပြန်ပြီးတော့ဇနီးစီပြန်တယ်ပေါ့ဓမ္မမင်းစင်ညာရဲ့ဇနီးစီပြန်နောက်တစ်ခါကြတော့လေမကြပါဘူးအဲ့ဒီမှာနွားနှကောင်နဲ့ဖက်ရုံပင်ပန်းပိန်ချုံးသွားပြီပိန်ချုံးသွားတော့ကျောင်းကိုပြန်တတိယကျောင်းကိုပြန်လာပြီးတော့ယဟန်ဝတ်ပြန်လေရောအဲ့လိုနေပဲဓမ္မမိတ်ဆွေများဝင်ကြီးထွက်ကြီးလုံးနေလိုက်တာခုနှစ်ခါတော့မှရှိရတယ်ခုနှစ်ခါတော့မှရှိသွားပြီတဲ့ဘုထုဇဉ်ရဲ့တဘာဝဒီလိုပါပဲတဲ့ဓမ္မမိတ်ဆွေများဘုထုဇဉ်ဒီမှာမယုံရှာတဲ့အရာဒီမျိုးရှိတယ်ဆိုပြီးမှန်လေးဆရာတော်ဘုရားကြီးဟောကြားထားတာရှိပါတယ်ဥပမာပေါ့နော်အရက်ကြိုက်တဲ့သူကအရက်ရဲ့ပူတာဆက်တာခါတာကိုလည်းသူကမယုံအဲ့ဒါကိုလည်းသူမကြဘူးမယုံဘူးပေါ့နော်ဆရာတော်ရေးတာတော့မယုံဘူးလို့ရေးထားတယ်ဟောအဲ့ဒါကိုလည်းဟလာသူတုံးတာအတောက်တယ်ပေါ့နောက်တစ်ခါဘိန်းကြိုက်တဲ့သူဘိန်းစားကလည်းစိမ့်ရွှေရွှေနဲ့နှံစော်တဲ့အနှံ့ရှိတယ်လို့ပြောတယ်အဲ့ဒီအနှံ့ကိုလည်းသူမယုံဘူးဘာဖြစ်လဲအဲ့ဘိန်းကိုတုံးတယ်ဆွဲတယ်ရှူတယ်ပေါ့ငပိကြိုက်တဲ့သူကလည်းငပိရဲ့ပုတ်တဲ့အနှံ့ကိုမယုံဘူးငပိကိုမင်းရေရှက်ရေစားတယ်ပေါ့ဟုတ်ပြီနော်ဟုတ်ဒူပါပဲဒီကာမဘုံသားလူသားတွေဟာလေကာမဂုဏ်အာယုန်ဒီပုံမှာဟလာယွန်ရှာခြင်းဆက်ဆုပ်ခြင်းမရှိဘူးမိဝဲလိုတဲ့စိတ်တုံးဆောင်လိုတဲ့စိတ်ရှိတယ်ဆိုပြီးတော့မှဒီလိုမျိုးလေးရေးထားတာရှိတယ်ဟုတ်ကဲ့ရှင်ဓမ္မမင်းစင်များအဲ့ဒီတော့သူကငေပြူလည်းမဟုတ်ဘူးလေကြီးမှတော့ဝတ်တာဝတ်တဲ့အခါသူ့ရည်ရွယ်ချက်ကလည်းဆရာမဆောဆောကပြောခဲ့သလိုနေထားမျိုးလေးတစ်ဖြစ်နေတော့အခုလိုမျိုးဝင်ကြီးခွက်ကြီးနေဖြစ်နေတော့တာပေါ့ခုနှစ်ချိန်မြောက်ထွက်လာပြီးခုနှစ်ချိန်မြောက်ထွက်လာပြီးတော့နွားနှစ်ကောင်နဲ့ဖက်ယုံအဲ့ဒီမှာပင်ပန်းပိန်ချုံနေပြီးကျောင်းကိုလည်းတတိယနေပြီးကျောင်းကိုလည်းပြန်ပြီးတတိယနေပြီးတတိယနေတဲ့အချိန်မှာပဲတရက်ကြတော့သူ့အိမ်ကိုကိစ္စရှိလို့ပြန်လာတာလေတော့တဲ့ကနေအိမ်ပြန်လာတော့ပုံဝင်အရင်မှနဲ့ဖြစ်နေတဲ့ဇနီးကအိတ်နေလိုက်တာပုစုပ်ပစဲတဲ့ဓမ္မမင်းစင်များနေလေခင်အချိန်နဲ့ဖြစ်ရာသီဥတုကလည်းတအားပူတဲ့အချိန်မှာအဲ့ကိုဝင်အရင်မှနဲ့အမျိုးသမီးကပစ္စလကအိပ်ပျော်နေ။အိပ်ပျော်နေတဲ့အခါမှာသူပူလို့နဲ့တူပါလေ။အင်ကြီးကျယ်သေးတွေလည်းဖြုတ်ထားတော့အင်ကြီးကျယ်သေးတွေကလည်းအဲ့လိုမျိုးပြုတ်နေတာပေါ့နော်။အင်ကြီးကျယ်သေးရဲ့အဲ့တော့ဝစ်ထားတဲ့လုံချီရလည်းဟာလန့်နေတယ်ပေါ့တမမင်းစင်များ။အပောင်ရင်းသားနောက်ထိရောက်နေတယ်။နောက်ပြီးတော့ကိုဝင်တယ်ဆိုတော့လေခြေတွေလက်တွေကလည်းရောက်နေတာတွေရှိတာပေါ့အဲ့လိုမျိုးတွေလေ။ဟာယုံရင်သက်တယ်နော်။နောက်ပြီးတော့ဒီဆော့ဆော့ကတရေသားကိုလည်းလွှဲထားရတော့ဒီဘိုက်ကလည်းတော်တော်ထွက်နေတာပေါ့အဲ့လိုမျိုးသူကပစ္စလခလည်းအိပ်ပျော်နေတယ်ဆိုတော့စဉ်းစားကြည့်ပေါ့အဲ့ကြားထဲမှာမှအဲ့မျိုးသမီးရတယ်တရှုရှုနဲ့ဟောက်ပြီးအိပ်ပျော်နေတယ်ထဲမှာဟောက်တဲ့ပါဇက်ကနေပြီးတော့မှတရေတွေကလည်းစီးကြနေတယ်နော်စီးကြနေတယ်အဲ့မှာချွေးသီးချွေးပေါက်တွေကလည်းတကူလုံးထွက်နေတယ်ဆိုတော့သူမြင်လိုက်တဲ့အချိန်မှာအယမ်းလန့်သွားတယ်သူဇနီးကိုကြည့်ပြီးတော့မှအယမ်းလန့်သွားတယ်အမလီငါကတော့ခင်တွယ်စရာတက်မက်စရာဆိုပြီးတော့မှအိမ်ကိုပြန်လာလိုက်တာခုနှစ်ခါတော့ရှိပြီတကယ်တမ်းကျတော့အတုပကြီးပါလားယုံရှာဖို့ဆက်ဆုပ်ဖို့ကောင်းလိုက်တာဆိုပြီးတော့အဲ့ဒီမှာမျိုးသမီးကိုအတုပကမထံတင်ပြီးတော့မှသူကပေါ့နော်မြင်လိုက်ရှုပ်လိုက်တာပေါ့ရှုပ်လိုက်ပြီးတော့မှဓမ္မမင်းစင်များအခန်းထဲကိုဝင်ပြီးတော့မှအ
သူ့ရဲ့ယဟန်ဝိလက်စာသင်္ကန်းလေးကိုပလိုက်ပြီးတော့မှအိမ်ထဲကနေတခါလေးထွက်သွားရောက်ခမမီယာလှမ်းမြင်လိုက်ပြီးမြင်လေးမြင်လိုက်ကောဟွန်းသင်္ကန်းပိုက်ပြီးတော့ထွက်သွားပြန်ပြီဘုန်းကြီးကျောင်းမှာဘုန်းကြီးသွားဝတ်အောင်မလားမသိဘူးငါသမီးမသိရလားသွားပြောအောင်မပဲဆိုပြီးတော့ရောက်ခမမီယာနေအိမ်ထဲကိုဝင်လာတာသူ့သမီးပုံစုံပက်ဆက်ဆဆဝပေါ်တော့ပက်ဆက်လက်ခအိမ်နေတာမြင်သွားတာမြင်နေမြင်သွားတာဟာဒီပုံစံကိုမြင်ပြီးထွက်သွားတာလားမသိဘူးဒါဆိုရင်ငါတော့ပြန်လာမယ်တော့မထင်တော့ဘူးလေနော်အဲ့ဒီလိုမျိုးပဲသူ့အတူတယောက်တည်းပြောနေပြီးတော့သူ့သမီးကိုနှိုးတာဟဲ့ထာဇန်နေယောက်ျားဟိုမှာဟာလာတင်ကန်းပိုက်ပြီးကရုံးပုတ်ပြီးတော့ထွက်သွားပြန်ပြီအဲ့ဒါနင်သိရဲ့လားအဲ့တော့သမီးကနေပြန်ပြောတယ်အမေရေသူယဟန်ဝတ်တယ်ဆိုတာအပျော်တမ်းဝတ်နေတာပါတော်ကြာသိမကြခင်မင်းကရုံးပုတ်ပြီးတော့သမီးစီပြန်လာမှာပါသူ့ဒီလိုလုပ်နေတာပဲလေအမေရေဘာမှမထူးဆန်းပါဘူးဟဲ့လားပြောပြီးတော့ဟိုဘက်လှည့်ပြီးတော့ပြောင်းအိတ်တယ်တော့ဟွန်းငါကတော့ပြန်လာမယ်လို့မထင်တော့ပါဘူးသူ့အမေကတော့အဲ့လိုမျိုးပြောတာပေါ့နော်ပြောတကယ်ပါပဲဓမ္မမိတ်ဆွေများပြန်မလာတော့ဘူးရှင်လမ်းမာဒီမဲသူမြင်တွေ့ရတဲ့ဒီပုံတံတန်းကိုအတုပကမ္မထံတင်ရင်သွားပြီးတော့ဖြုတ်ငတ်သွားတာတောတပ်ပရိယာဖြစ်သွားနေတယ်ကျောင်းရောက်သွားပြီကျောင်းလေးရောက်သွားတော့အဲ့ဒီမှာပေါ့နော်ဟာလေယဟန်တော်လေးကိုအတင်းဝတ်ပေးပါဆိုတောင်းပန်ပြန်ရောယဟန်တော်လေးကတော်ပါတော့ငါရှင်စိတ်တဟထရေလို့ပြန်ပြောတယ်။ဘာလို့လဲဆိုစိတ်အပြောင်းလဲရင်းမြန်နေလीခုတစ်မျိုးတော့ကြာတစ်မျိုးဝင်းချင်းထွက်ချင်းဒါဖြစ်ရင်ယဟန်တော်တွေကလည်းဘာဖြစ်လို့သူဝင်းချင်းထွက်ချင်းလုပ်နေတာလက်ခံလဲဆိုတော့သူကလည်းအတင်းကြီးတောင်းပန်ပြီးတော့လာဝင်တာ။လာဝင်လို့ယဟန်ဖြစ်သွားပြီဆိုတာနဲ့ចောင်းဝေယဝိဇ္ဇတန်ခဝေယဝိဇ္ဇဘာမှမလိဟင်းရပဲတာဝင်အရန်ကြည်တာ။အဲ့တော့ယဟန်တော်တွေကလည်းကဲသူနေတဲ့လောက်တော့တာဝင်ကြည်တယ်သူကလည်းအရန်ဆန္ဒရှိနေတောင်းပန်နေဆိုဝုတ်ဝုတ်ပေးလိုက်တာပေါ့။အခုနောက်တစ်ခေါက်လဲလာရောမဝစ်ပေးကြတော့မဝစ်ပေးတဲ့အခါတပြည့်တော်တကယ်ဝစ်မှာပါယဟန်ဘဝနဲ့ပဲအယိုးထုံမှာပါအတင်းတောင်းမှန်နေတော်ပါတော့ငါရှင်ရေတော်ပါတော့စိတ်တဟထရေမတို့ရဲ့တင်တုံးတာကလေတင့်ခေါင်းကိုခဏခဏပြန်ပြန်ရိတ်ပေးရတော့တင့်ခေါင်းကဘာနဲ့တူနေလဲဆိုတော့ဓာတ်သွေးကြောင့်နဲ့တောင်တူနေပြီဒီတင်တုံးတာဒီခေါင်းပေါ်မှာပဲခဏခဏတင်နေရလို့ဓာတ်သွေးကြောင့်နဲ့တောင်တူနေပြီနော်ပြီးတော့တင်ဟာဟဲ့လားခုလိုမျိုးဝင်လိုက်ထွက်လိုက်နေစိတ်ကလည်းတည်ငြိမ်တာမဟုတ်ဘူးဆိုတော့အတင်းကိုဝဲခြေထောက်ဖဲပြီးတော့နှီးမျိုးစုံနဲ့တောင်းပန်တော့ယဟန်တော်တွေကလည်းဝတ်ပေးလိုက်ပြန်ရောရခင်လိုမျိုးဟဲ့လားလူထွက်ရမယ့်အချိန်ရောက်လာတဲ့အခါမှာသူမထွက်တော့ဘူးအင်ဒရီတိတ်ခါတွေကလည်းရမ်းမဲတည်ငြိမ်နေတဲ့အခါကျတော့ဘယ်လိုလဲမိမကိုတတိမရတော့ဘူးလားလူမထွက်သေးဘူးလားအရင်တော့ဆိုထွက်နေပြီလေယဟန်ချင်းချင်းကြီးစဲတာပေါ့ဓမ္မမင်းစုံများတပြည့်တော့အင်ကျန်လိုစိတ်အပီးကင်းပြောက်ခဲ့ပါပြီဖရားတော့အဲ့လိုမျိုးပြန်လျှောက်တာအဲ့လိုရဟန်းတော်တွေကအံ့ဩပါတယ်ဟမ်ဒီလောက်ဝင်းကြီးထွက်ကြီးသွားလိုက်လာလိုက်လုပ်နေရဲ့နော်စိတ်မငြိမ်တဲ့သူကများအခုပြောတော့အရိယာစကားယဟန်နာစကားကိုပြောနေပါလားအင်ကျန်လိုစိတ်အပီးကင်းပြောက်ခဲ့ပြီဆိုတော့သူကပဲအတဝေါ်တွေလုံးဝကုန်နေယဟန်တာလိုလိုဟုတ်ဟုတ်မှဟုတ်ရဲ့လားယဟန်တော်တွေကြားမှာပေါ့နော်ဒွိဟာရီဖြစ်ပြီးတော့မှပြောနေဆိုနေကြပါလေဖះရှင်ထံကိုသွားပြီးတော့မှရှောက်တယ်အကြောင်းဆုံးဖះရှင်ကစင်ကြင်လိုက်တော့ဘာမင်းစင်မြတ်ယဟန်တာဖြစ်နေပြီရှင့်ဒါကြောင့်ဒီလိုစကားကိုပြောခြင်းပဲဖြစ်ပါလေငါသားတော်စိတ်တဟထသည်ကိလေသာအတဘောကင်းပါတဲ့ယဟန်တာအစစ်ဖြစ်သွားပြီဒါကြောင့်မို့လို့အင်ပြန်လိုစိတ်ကင်းပြောက်ပြီလို့ပြောခြင်းဖြစ်တယ်လို့ဖះရှင်ကနေမိန့်ပါလေတဲ့ဓမ္မမင်းစင်မြတ်ဟုတ်ကဲ့ကျမအဓိကပြောချင်တာကတော့နန်ဣန္ဒြေပေါ့ဓမ္မမင်းစင်များနန်ဣန္ဒြေဟုတ်ပြီနော်စောစောကအစိုးတရအုပ်ချုပ်တဲ့နန်ဣန္ဒြေတွေမှာဗာစိတ်တွေဖြစ်နေလေအိမ်ငိုတတိယရယ်နော်နောက်ဇနီးစီပြန်ခြင်းနေဒါတွေဟာလောဘစိတ်တဏှာစိတ်ရာကစိတ်တွေပေါ့ဟောသူကအကုသိုလ်စိတ်တွေဖြစ်တာဒီသူ့ကိုလာပြီးရှင်တွဲတဲ့စေတသိက်တွေကလည်းအဲ့ဒီလိုမျိုးပေါ့နော်အခုတော့စိတ်စိတ်တသိတည်းနဲ့အတူလာပြီးရှင်တွဲတာဖြစ်တဲ့အတွက်အစိုးတရားပေးလိုက်တာဖြစ်တဲ့အတွက်နောက်တဲ့တပံပါလီဖြစ်စီလေအခုတော့စိတ်စိတ်တသိအခုတော့ကြောင့်ဖြစ်တဲ့စိတ်တစားယုံခဏခဏလူထွက်တဲ့ခဏခဏအင်းပြန်နေဟောဒီလိုမျိုးတွေစိတ်ကမတည်ငြိမ်နေနဲ့ဟလာတက်မဲ့တဲ့တဏှာရာကလောဘကအလင်းမပြတ်သေးတော့အဲ့လိုမျိုးတွေဖြစ်နေတာပေါ့သူ့ရဲ့နံနေရုပ်တရားပြောင်းလဲနေတာတည်တည်ငြိမ်ငြိမ်မနေဘူးလေဒါကိုပြောပြတာအခုအရိယာမက်ဖို့ရရသားပြီဆိုတော့ဗာပြောင်းသားပြီလေကုသိုလ်စိတ်စိတ်တသိတ်တွေပြောင်းသားပြီကုသိုလ်စိတ်စိတ်တသိတ်တရားအစိုးတရားနဲ့အုပ်ချုပ်ပေးလိုက်တာတကယ်ကိုပဲယဟန္တာရဲ့စိတ်စိတ်တသိတ်ပထမဦးဆုံးသောတာပန်ရဲ့စိတ်စိတ်တသိတ်
အဲ့ဒီကနေတဆင့်တက်ပြီးတော့မှယဟန္တာရဲ့စိတ်စေတသိန်းနောက်ပြီးတော့တည်ငြိမ်တဲ့အေးဆေးတဲ့အပြောအဆိုအမှုအရာအသွားလာအနေအထိုင်ရင့်ကျက်မှုတွေသည်သူ့ကြောင့်ဖြစ်တဲ့စိတ်တစားယုတ်ရပြီနော်ဟောဒါကြောင့်ဆက်ဆက်ဝဆင်မပြောတဲ့ပါဠိပါလေစိတ်ရဲ့ဝေဒနာရဲ့ဧကကတာရဲ့ဇီဝိတ္တိရဲ့ဝရိယရဲ့နောက်တစ်ခါကျရင်တတ္တာတတိပညာအစရှိတဲ့တရားတွေဒီကောင်းတဲ့သဘောမကောင်းတဲ့သဘောတွေရနေပြီးတော့မှာပေါ့နော်အစိုးတရားနဲ့အုပ်ချုပ်ပေးတာမဟုတ်လို့ဒီဘက်မှာကုသိုလ်အကုသိုလ်တွေအမျိုးမျိုးကြောင်းနေရခြင်းဖြစ်ပါလိမ့်။မမစဉ်တင်နန်းသားတင်နန်းသူများကတော့အခုကောင်းတဲ့သဘောနဲ့အစိုးတရားအုပ်ချုပ်နေတယ်ဆိုတာသိပြီမဟုတ်ဘူးလား။ဆင်မဆောဆောကတခါတည်းတွဲပြီးပြောလိုက်တယ်လေနန်းအင်ဒရီရှစ်ပါ့။အဲ့တော့မိမိဒီကောင်းတဲ့သဘောနဲ့အစိုးတရားအုပ်ချုပ်ပေးတော့ကောင်းတဲ့ကုသိုလ်စိတ်စေတသိက်စိတ်တစားယုတ်မကောင်းတဲ့သဘောနဲ့အစိုးတရားအုပ်ချုပ်ပေးတဲ့အချိန်မှာတော့မကောင်းတဲ့စိတ်စိတ်တသိတည်းအကုသိုလ်စိတ်တည်းသူ့ကြောင့်ဖြစ်တဲ့စိတ်တစားယုတ်ဒီပြောင်းလဲနေတာပေါ့ဒါကြောင့်ဒီ၈ပါးသောနန္တရားတွေဒီဒီလိုမျိုးဖြစ်အောင်ပြောင်းလဲနိုင်တဲ့အစွမ်းတတ္တိရှိတာမို့အကြောင်းတရားဒီဘက်ကပြောင်းလဲတဲ့နန္ဒီယုတ်ဒီဒီအကျိုးတရားဒီနန္ဣန္ဒြေ၈ပါးဒီဒီလိုမျိုးပြောင်းလဲအောင်လုပ်နိုင်တာမို့အကြောင်းဤစွမ်းရည်ပစ္စည်းပစ္စယုတ်ပံပစ္စယတတ္တိရပြီနော်ဒီပါမေစင်မြအင်ဒရီအင်ဒရီနဲ့ပြောပြောနေတာတင်းတန်းဆတ်ဆတ်ချင်းပြောလိုက်တဲ့ညိကြောတာမထေညိကြောတာမထေကိုမြင်တွေ့လိုက်ရတဲ့တိတိဓမ္မတော်ကမင်းကြီးသည်ကြီးညိုတက်ဝင်ပြီးတော့မှကိုယ်ခွေစည်းကပ်ရင်းနောက်ဆုံးဗုဒ္ဓဘာသာဖြစ်ကိုလုံးဝပြောင်းလဲသွားတာပထမဦးဆုံးမြင်တဲ့အင်ဒရီကတော့ဘာအင်ဒရီလဲရှင့်ရုပ်အင်ဒရီဟုတ်တယ်နော်မျက်လွှာလေးရလဲခြားထားတယ်နောက်ပြီးတော့တီတီငိမ့်ငိမ့်သွားတယ်လာတယ်နေတယ်ထိုင်တယ်သွားပုံလာပုံလှုပ်ရှားပုံနေထိုင်ပုံပြောဆုံးပုံအစရှိတဲ့အပြင်ပန်းအသွင်တရံရုပ်အင်ဒရီကိုကြည့်ပြီးတော့အယမ်းကြည်ညိုသွားပြီးနန်းတော်ကိုပြင်လာအဲ့ဒီကနေတဆင်းမှအရှင်မြတ်ရဲ့ရင်ထဲအသေးလေးနှလုံးထဲမှာကိဝတ်နေတဲ့ကောင်းတဲ့ကုသိုလ်နန်းအင်ဒရီတွေကိုတိသွားတာတိသွားတော့မှရုပ်အင်ဒရီတွေရောနန်းအင်ဒရီတွေရောနှစ်ခုပေါင်းကြည်ညိုပြီးတော့မှဟောတပားကနေနောက်နေ့32ပါးနောက်နေ့နှစ်ဆတူနောက်နေ့နှစ်ဆတူနဲ့ယဟန်ပေါင်း6000တိတိနန်းတော်လေးကိုပင့်ဖဲပြီးဆုံးကတ်ခြင်းဆုလွန်ဆုလှူခြင်းသာသနာတော်ကို96ဂရီတိတိကုန်ကြခံပြီးတော့ဆုလွန်လှူဒန်းတဲ့ရေတွင်းရေကန်ကျောင်းဖျားစီတီပေါင်းမြောက်များစွာဖြစ်လာတာသည်ပထမဦးဆုံးဏိကြောတမထေငယ်လေးရဲ့ပါလေရုပ်အိန္ဒြေအမတန်ရေးကြည့်ပါလေဒေါမိစင်မြတ်ယဟန်မှာလည်းယဟန်ရဲ့အင်ဒြေရှိဖို့လိုတယ်။လူမင်းကလေးမှာလည်းလူမင်းကလေးရဲ့အင်ဒြေရှိဖို့လိုတယ်။ဟုတ်ပြီနော်။နောက်ပြီးတော့အမျိုးသားလည်းအမျိုးသားလျှောက်သူသက်ဆိုင်ရာသက်ဆိုင်ရာအင်ဒြေတွေဟာအစိုးတရားအုပ်ချုပ်ထားမှသာလျှင်ကောင်းတဲ့သဘောနဲ့ကောင်းတာတွေအများကြီးဆက်ပြီးတော့ဖြစ်နိုင်တာမို့အင်ဒြေရပစ္စည်းလေးကိုသင်ရင်းနဲ့ကျန်မာတို့ဓမ္မမိတ်ဆွေတို့တွေကိုစီကိုစီရုပ်အင်ဒြေလေးတွေနဲ့လည်းပြည့်စုံအောင်ကြိုးစားကြပါစို့။ကောင်းတဲ့ကုသိုလ်နဲ့အိန္ဒြေလေးတွေနဲ့လည်းကောင်းတဲ့တရားတွေဖြစ်အောင်ဆက်လက်ကြိုးစားကြပါစို့လို့ပြောဆိုတိုက်တွန်းလိုပါတယ်။ဒါဆိုရင်မေတ္တာပုံလေးပူဇော်ပြီးသွားရင်ပြီးသွားပြီနော်ဓမ္မမိတ်ဆွေများ။ဆရာမတို့ပဋ္ဌာန်းစာအုပ်ရဲ့မေတ္တာပုံလေးကြည့်မယ်နော်။အိန္ဒြေယပစ္စယောမေတ္တာပုံတတဝါအလုံးမကောင်းသောယုံနံတရားများ၌အစိုးမရနိုင်ကြပေ။ကောင်းသောယုံဉာဏ်တရားများ၌သာအစိုးရနိုင်ကြပါစေ။ဟုတ်ပြီနော်။ကိုချင်းစာတရားလေးနဲ့ပေါ့။သူတစ်ပါးလည်းမကောင်းတဲ့ယုံဉာဏ်တရားတွေအစိုးရရင်သူဒီမကောင်းတဲ့အကုသိုလ်တွေဖြစ်မှာလေ။ကောင်းတဲ့ယုံဉာဏ်ကြီးအစိုးရမှာကောင်းတဲ့ကုသိုလ်တွေဖြစ်မှာ။ကိုလည်းကောင်းတာတွေပဲဖြစ်ချင်တယ်မဟုတ်ဘူးလား။ဒါကြောင့်ကိုချင်းစာတရားနဲ့ကိုကောင်းခြင်းတလို့သူတို့လည်းကောင်းပါစေ။ကိုမကောင်းတာတွေမတွေ့မကြုံမဖြစ်ခြင်းတလို့အစိုးမရခြင်းတလို့ကျန်တဲ့သူတွေလည်းထပ်တူဒီလိုမျိုးမဖြစ်ပါစေနဲ့လို့အိန္ဒြိယပစ္စည်းလေးနဲ့မေတ္တာပို့ပေးခြင်းပဲဖြစ်ပါလေ။ဒါဆိုရင်ဒီပါမိတ်ဆွေများရှင်ဆရာမဒီနေ့သင်ပြီးသားတာဘာဖြစ်စီးပါလဲ။အိန္ဒြိယပစ္စည်းဆရာမစောင့်လေးတစ်ချက်ကြည့်မယ်နော်။အိန္ဒြိယပစ္စည်းโอเคဒါဆိုရင်မနေ့ဖန်မှာဆိုရင်ဝိပယုတ်တပစ္စည်းပေါ့နော်။ဝိပယုတ်တပစ္စည်းသင်မယ်နာမနစ်ဖန်ပြီးရင်တင်တန်းပြီးသွားပြီနောက်တစ်ပတ်မှာဆိုလို့ရှိရင်ဆရာမတို့
တတိပစ္စည်းနဲ့အဝိကရပစ္စည်းရဲ့နောက်ပြီးတော့ပစ္စည်းလေးတွေကိုအချုပ်ပြန်နှွေးမယ်ပေါ့ဒါဆိုလို့ရှိရင်ဆရာမတို့ရဲ့သင်ခန်းစာနောက်တစ်ပတ်ဆိုရင်လုံးဝပြီးသွားပြီဖြစ်ပါတယ်ပြီးသွားပြီဟိုနောက်တစ်ပတ်ဆိုရင်သင်ခန်းစာအသစ်စတင်ရတော့မှာဖြစ်ပါတယ်အပြီးတမှာဟလာသင်ခန်းစာသင်ဖို့တောင်းဆိုထားတာရှိပါတယ်ဆရာမတို့အချိန်တော့နည်းနည်းပြန်ညှိရမယ်ရှင်ဘာဖြစ်လို့လဲဆိုတော့လေဟိုဆရာမတို့တွေဟိုသင်တန်းချိန်လေးရပေါ့နော်အများတက်နိုင်တဲ့အချိန်မျိုးလေးလည်းဖြစ်ရင်အလုံးတွေပို့ပြီးတော့အဆင်ပြေစေလို့ပါเนาะအဲ့ဒါလေးတော့နည်းနည်းညှိနှိုင်းပြီးတော့ဆရာမဘက်ကနေဆောင်ရွက်ချင်ပါတယ်။ Okay ရှင်ဒါဆိုရင်ဒီနေ့ပြီးသွားတဲ့ကောင်းမှုကုသိုလ်စုစုတွေမျှတမ်းပေးဝေချင်မယ်เนาะနန္ဒောနန္ဒာ၅ပါးရှိခုဘုဒ္ဓကုဏောအနန္ဒောဓမ္မကုဏောအနန္ဒောသံဃာကုဏောအနန္ဒောမတပိတုကုဏောအနန္တောအစရိယကုဏောအနန္တောဟုနန္ဒကုံအင်းကျေးဇူးရှင်တို့ကိုဝန္ဒီဝန္တာမီယောတိမြတ်တို့လက်ဆောင်လို့၍ယခိုးကတော့ပါ၏ရှင်ပြာပတန်တေတနာတော်မြဝီဣတဝရစအမေဟိပဋ္ဌာနံပဏိတံတုပံတပ်ပေတန္တာနုမောတန္တုတတ္တမတိတိကာမိနောယနေ့ယခုပတန်မြတ်ဒေတနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ကို၎င်းရမဒီနနေ့ချိန်ခါမှစရွေးပေါ့နော်ယခုတိဘုရားကုံတော်များကိုပူဇော်ခြင်းပွားများခြင်းပဋ္ဌံပညာဝါဒကိုရွတ်ဖတ်ပူဇော်ခြင်းနောက်ဒီဝါတပိကာရတော်မဟာဝေဒပတ္တသမန္တန်တော်အစရှိသည်တို့ကိုရွတ်ပွားပူဇော်ခြင်းဒါတရားတော့ဆရာမနေ့စဉ်ပြုတဲ့ကုသိုလ်တွေပဲဖြစ်ပါတယ်ဒီနေ့တော့တတိတိယနေ့ဆရာမထည့်ပြီးတော့မှပူဇော်တာပါအစရှိသောကောင်းမှုကုသိုလ်အစုစုတို့ကို၎င်းယခုတန်တရားနှပြသောဘဝတို့၌ပြုလုပ်အားထုတ်ခဲ့သောဒါနသီလဘာဝနာကောင်းမှုကုသိုလ်အစုစုအားလုံးတို့ကိုဓမ္မမိတ်ဆွေညီဆရာမတို့တည်တည်ပြုလုပ်ထားသောကောင်းမှုကုသိုလ်အစုစုတို့ကိုဆရာမနှင့်ဓမ္မမိတ်ဆွေတို့၏ဘဝတော်တို့ပြောင်းရွှေ့ကွယ်လွန်ပြီးဖြစ်သောမိဘဆွေမျိုးအပေါင်းတို့အား၎င်း30ပုံသားအားလုံးတို့အား၎င်းအမြတမ်းများပေးဝေကြပါစို့ရှင်အားလုံးမြယူတော်မူကြပါကုန်လောတာတုတာတုတာတုအားလုံးအမြယူတော်မူကြပါကုန်လောတာတုတာတုတာတုအားလုံးအမြယူတော်မူကြပါကုန်လောတာတုတာတုတာတုပတန်းစုတောင်းနေနှက်ပြမများပြန်ပို့ရန်ဒါနန္တတန်တုတတ္တာယာသီလံရက္ခန္တုတပ္ပတာဘာဝနာပိရတာဟွန်တုရက္ခန္တုသာသနာဝရံမြစ္ဆန္တုဒေဝတာကတာလိုက်မှကြည့်ရှုနေတော့ဓမ္မမိတ်ဆွေများအလုံးတက်တာအနှစ်ဖန်တင်းတန်းတရက်ရှိပါသေးတယ်ပြန်လည်ဆုံတွေ့ပါမယ်ဆရာမခုလိုပဲဆရာမရဲ့ page ကနေပဲထွင်ပေးမှာဖြစ်ပါတယ် page ကနေစောင့်မျှော်ပြီးတော့ကြည့်ရှုကြပါနော် Okay ရှင်တင်းတန်းသားတင်းတန်းသူများကိုတော့နှုတ်ဆက်ပါဦးနည်းအားလုံးကျေးဇူးတင်နေနော်